บ่ฮอดมาบ่มาเลยมาดิซาละเต็นท่ามาตัดดอบ่ฮอดมาบ่ดิอลุลุถั่วละอลุลุถั่วบ่อลุลุเตียจะแจ่ท่าเตียบ่ดอละซาวแท้ห่าดิดิงนี่ง่าบ่ฮอดมาซุแจ่ท่าเตียซุโลชิ่งลวยเด้มาๆเนาะขมวะแจ่ท่าเลยใช่มั้ยขมวะแจ่ท่าเลยขมวะแจ่ท่าเลยเตียเนาะ ไอ้ตัวเจ็ดทาไปแต่ตุ๊ญญาเนี่ยไม่ถูกรู้ไงมามาญาณละจี้เลยเนาะเออสาก็เลยตัดดิมามาสาก็เลยตัดดิญาณละจี้ดิตะบ้อโตติ้นๆไปแล้วฮ้อตัวไล่แต่องค์ษาตะแมตุ๊หลุฮ้อดาบ่ล่ะนั่นแค่เย็นดิมามาเนาะฮ้อดาบ่อันนั้นแค่เย็นคุณน่ะเนี่ยติ้นไปแล้วติ้นซ้าไปฮ้อตัวแล้วตะบ้อหนาเนี่ยปกกูจ้ะแล้วตะบ้อห่อตาบ่มามาเนาะไอ้นี่แล้วอาจารย์ขันท่าเลยตะไก่เนี่ยเตียต้องเนี่ยปกกูอ่ะแลตั๋วอ่ะ 6 ปิสุบันเตียะဆိုတော့ปิสุบันปิสุบันလို့တချို့လက်ပြောကြတယ်တကကြီးမှန်ပါပิสุบันဆိုတော့နိဗ္ဗာန်တရားမှန်ပါအတိတ်အနာကပิสุบันကာလသုံးပါရှိတဲ့အနက်ကအတိတ်နဲ့အနာကလွတ်နေတာအတိတ်နဲ့အနာကလွတ်အတိတ်ကိုတွေးလိုက်ရင်လည်းတကကြီးအတိတ်တွေးလိုက်လို့ရှိတာမဟုတ်ဘူးမှန်ပါအနာကတွေးလိုက်လို့ရှိလို့ရှိရင်လည်းမရောက်သေးတော့အနာကစိတ်မရောက်သေးပဲနဲ့တွေးတာမှန်ပါရှိလို့လားမရှိပါဘူးပิสุบันနဲ့အမှားတိတတ
ာဒါကြောင့်မလို့အတိတ်အနာဂတ်ပစ္စုပန်ကာလသုံးပါးရှိတဲ့အ ਨੇ ကအတိတ်ကိုလည်းမတွေးနေတယ်ဘုရားအတိတ်ကိုတွေးလိုက်လို့ရှိရင်တုံလုံးမယ်မှန်ပါမရောက်သေးတော့အနာဂတ်စိတ်ညွှန်ရင်ပြန့်လွယ်မယ်မှန်ပါပစ္စုပန်ပေါ်လာတဲ့ရုပ်နဲ့နာမ်ကိုသာသိရမယ်မှန်ပါဘုရားတချို့ပြောလေပြောတာရှိတယ်ပြက်ရုပ်နာမ်သိရမယ်လို့ဆိုတော့ရုပ်နာမ်တကယ်သိသလားဆိုတော့လေဘဇက်ကသိတာဘဇက်ကသိနော်မှန်ပါအဲ့တော့ရုပ်နာမ်သိလို့ရှိရင်ရပါတယ်မှန်ပါနော်ပစ္စုပန်ရုပ်နဲ့နာမ်သိနေလို့ရှိရင်ဒိဋ္ဌိတဏအစွန်းတပါမလွတ်ဘူးလားမှန်ပါလွတ်ပါတယ်ဒိဋ္ဌိတဏအစွန်းတပါလွတ်ဖို့အရေးကြီးပါတယ်နော်မှန်ပါဗျာအဲ့တော့ခမုံဆရာတော်ဘုရားကဟောသွားတယ်တခါကြီးမှန်ပါအဲဘက်ခက်ဘက်ခက်တုန်းကနေပြီးတော့အဲယောဂါကြီးဝင်လာလို့နော်မှန်ပါအဲဘယ်ယောဂါဘယ်ယောဂါဆိုတာသူပြောသွားတယ်တခါကြီးမှန်ပါအဲ့တော့တခါကြီးအရေးကြီးဆုံးချက်ကအဲသူကနေပြီးအကြောင်းခံသွားတော့ဥစဉ်ကအကျိုးတရားဟောတော့မှန်ပါဗျာနော်အဲ့တော့အခုလာရောက်တဲ့ဒကာဓမ္မတွေစာတတ်လို့ဟောနေတယ်လို့တော့မထင်နဲ့မှန်ပါเนาะစာမတတ်ပါဘူးသီလတော့မပေးတတ်လို့အဲ့တော့ဆရာတော်ကြီးတွေခေါ်လာရပါတယ်မှန်ပါအရှင်ဖျားများတပြည့်တော့သီလမပေးတတ်လို့ပါဗျာသီလမပေးတတ်လို့အရှင်ဖျားတို့သီလပေးပါအောင်ဖျားဆိုတော့ဥပဇင်ကသီလတော့မပေးတတ်မှန်ပါဗျာယာသာနုဘဝတော်တော့ဘူးအပေးမှန်ပါဗျာရုပ်ကမရွတ်တတ်တာမှန်ပါဖတ်လည်းမဖတ်တာဘူးမှန်ပါဗျာအဲ့တော့ယာသနုဘဝါတော့မလောက်တတ်ပါဘူးမှန်ပါဗျာယာသနုဘဝါတော့မလောက်တတ်လို့အဲသူများတွေကနေပြီးတော့ဟောတခါတလေတခါကြီးရဲ့ဆွန်စာပဲ့နေအချိန်ခါမှာအဲထေကြီးတွေလည်းပါတာကိုမှန်ပါဗျာဥပဇင်းကြောင့်ကဟောထေငယ်လေးတွေကတော့ဒီမဲ့သူတို့ကရတယ်မှန်ပါရတဲ့အချိန်ခါကျတော့သူတို့အားကိုနေရတယ်ဥပဇင်းကသူတို့ဆရာတဲနေရမှန်ပါဗျာနော်အရေးတဆုံးကိုနိုင်ကြုံလာတဲ့အချိန်ခါကျတော့ဆွန်စာပဲ့နေအချိန်ခါကျတော့အမှတ်တမဲ့ပြောရတယ်ပရိခလိရွတ်ပေးပါအောင်ဘုရားဆိုတော့ကိုကခဲ့တော့မှန်ပါဗျာခက်တော့အဲ့တော့တခါတလေတော့လည်းဒီမှာကြည့်လို့ကောင်းပါဇက်ကလေးလှုပ်နေရမာနာပြောတာဒါရလို့လှုပ်တာမလှုပ်ရုံလှုပ်တာနော်ရွတ်မှမရွတ်တတ်ပဲနော်မရွတ်တတ်ပါဘူးဖတ်လည်းမဖတ်တတ်ပါဘူးအဲ့တော့နောက်မြမေးတယ်ဓာတိတဲ့ပုဂ္ဂိုလ်ကြတော့မရွတ်ခိုင်းဘူးဥပဇင်းကိုမှတခါတည်းအခုဥပဇင်းတခါတည်းရှိတယ်တခါကြီးမှန်ပါတခါဥတည်နိုင်တဲ့အဲတခါမခင်တော့အဲတခါမခင်တော့မှန်ပါအဲဆွန့်ကျွေးတယ်ရည်စများချရအောင်မလားအဲပရင်များရောအောင်မလားလို့မွေးကြည့်တယ်ဓာတ်သိတဲ့ပုံကိုကြတော့မရောပါဘူးဗျာတဲ့တပည့်တော်ဝိပန္နလာဓမ္မတွေပဲလေမှန်ပါဗျာအဲ့တော့နည်းနည်းချမ်းသာသွားတယ်ဓာတ်သိတို့မှန်ပါအဲ့တော့ဓာတ်မသိတဲ့ပုံကိုတွေကြတော့ရန်ကုန်တော့စေရနာနဲ့ထက်တံပြီးတော့ရန်ကုန်ပင့်ပင့်တဲ့အချိန်ကကြတော့ပရင်ကလေးများချင်းမြင့်ပြေးပါအောင်ဆိုကိုချိုးကိုနဲ့မှန်ပါဗျာဘာကြောင့်လို့စောင်းထဲကကြက်ထားတဲ့တရားမှမဟုတ်ဘူးလေအကျက်ကမရှိပဲရာသနုဘဝတော့မရဘူးတော့ရာသနုဘဝတော့ရွတ်တယ်ဆိုတဲ့ဥစ္စာကတကကြီးရဲ့သူများနဲ့တူရွတ်တာမှလက်တဲ့ခါမှာမှန်ပါသူများနဲ့တူမှမရွတ်တတ်လို့ရှိရင်မပီလည်းမပီဘူးမှန်ပါမပီတော့သူများလိုလည်းမပီတော့တော့သူများအပြစ်ပြောမယ်မှန်ပါအဲ့တော့မရွတ်တာကောင်းမှန်ပါဗျာနော်တို့ရမမရပဲနဲ့မှန်ပါအဲ့တော့ရာသနုဘဝတော့သူများရွတ်တော့လေတကကြီးရွတ်တော့ရွတ်ချင်သေးတယ်မှန်ပါဗျာရွတ်ချင်တော့ရွတ်ချင်ပြီလေမရဘူးမရတော့ရွတ်နိုင်ပါဘူးမရတော့မရွတ်နိုင်ဘူးအဲ့တော့ဦးဇင်းဟာတခါကြီးကစာတတ်လို့ဟောနေတဲ့တရားမျိုးတော့မဟုတ်ပါဘူးเนาะခန္ဓာကတွေ့လာတဲ့တရားဟာ20နှစ်တလအယူကြီးကြီးအေခါလူသေးရင်သေးမသေးတရားရဆိုတဲ့ဉာဏ်အာထုတ်ပြီးတော့လာတဲ့တရားလက်ဦးတော့မှသူများဖို့မပါပါဘူးမှန်ပါသူများဖို့ပေးဖို့လည်းမလုပ်ခဲ့ပါဘူးမှန်ပါ
ကိုဟာကိုသံဝေကတွေဖြစ်ပြီးတော့ကျင့်ညာအထုတ်လာတဲ့တရားသူများပေးဖို့တော့သီလာဝေရောမှန်ပါဗျာသူများပြဖို့တော့သီလာဝေရောမှန်ပါဗျာအဲဘာကြောင့်လဲလို့ဆိုတော့နှုတ်ကိုဟာကိုသံဝေကဖြစ်ပြီးကျင့်တဲ့တရားမှန်ပါအဲကျင့်တဲ့တရားတချို့ပြောနေပြောတာရှိသေးတယ်တော့ဘယ်လိုလဲဆိုတော့ဥပဒေဟာတခါကြီးအတိတ်ကာလတုန်းကညီတယောက်ကိုပြောတယ်မှန်ပါဥပဒေရဲ့ယဟန်တခါဖြစ်တဲ့တယောက်ကိုပြောတယ်မှန်ပါမိဘကိုပြောတယ်မှန်ပါညီတယောက်ကမိဘရဲ့ခင်မွန်တယ်တယောက်ပြောတယ်မှန်ပါဘာပြောတယ်လဲဆိုလိုက်တဲ့ရေကောင်အဲဒီချိန်ဒီခါမှာငါစားလည်းမတတ်ဘူးမှန်ပါဗျာအဲ့တော့လူသူလေးပါးနဲ့လွတ်တဲ့နေရာလေးကိုငါလုပ်ပေးပါမှန်ပါဗျာလူသူလေးပါးနဲ့လွတ်တဲ့နေရာလေးညီတယောက်ပဲငါသူများဆွန်းစားလဲငါမလိုက်ဘူးမှန်ပါအလှူလဲငါမလိုက်ဘူးအဲသပိတ်တော့ခေါ်လဲငါမပဲ့လဲမလိုက်ဘူးမှန်ပါဆွန်းစားပဲ့လဲမလိုက်ဘူးမှန်ပါအဲ့တော့လွတ်တဲ့နေရာလေးကွာရေနဲ့လည်းမနီးယထားနဲ့လည်းမနီးကားနဲ့လည်းမနီးကြားကာရလေးတဲ့ဟောဒီနေရာလေးငါလေးတိုင်းနဲ့ဆောက်ပြီးမှန်ပါဗျာအဲ့တော့ညီလုတ်တဲ့လူကကြောင်းလေးဆောက်ပြီးပိုးပစင်းရဲ့တကာရဲ့ယဟန်တကာမတီတဲ့တကာကြီးကနေပြီးလေးတိုင်စင်လေးဆောက်ပေးတယ်။ငါတော့လွတ်ပြီဆိုပြီးတော့တခါတည်းအဲ့တဝါမှာတော့ချမ်းသာရတယ်ဆိုအားကြီးပဲ။တခါကြီးဆုံးခံရတဲ့အချိန်ခါကျတော့ဆုံးခံ။မှန်ပါ။ဆုံးခံလို့မိုးတွေပါလေးသဲပြီဆိုကူတကားပေးလိုက်တာပဲဆုံးမစားဘူးအဲ့ဒီမှာတခါတည်းကိုယ့်ဟာကိုယ်တခါတည်းအဲနေလိုက်တာ။နေနိုင်တဲ့စိတ်ရှိတယ်။မှန်ပါဗျာ။နော်။နေနိုင်တဲ့စိတ်ရှိလို့နေတာ။မှန်ပါ။နေနိုင်တဲ့စိတ်မရှိနေနိုင်မှာမလား။မနေနိုင်ပါဘူးဗျာ။နေနိုင်တဲ့စိတ်ရှိလို့နေတာပဲကူတကားပေးလိုက်တာ။အဲ့တော့ကုတကပိတ်တော့ဥပဇင်ကိုဒီမဲ့မိုးကလည်းနေနေပပရွာလာတော့အဲဆုံးခံရမှာမိုးတဲ့သွားရတော့အဲ့တော့မကောင်းမကောင်းတော့တကယ်ကုတကပိတ်မှန်ပါကုတကပိတ်တော့ဥပဇင်ကိုအဲနည်းနည်းလေးကြောင်းကြီးကြီးလေးဆောက်ထားတာအခုတည်းတည်းရှိပါသေးတယ်ဒီကြောင်းကလည်းဖျို့ဖျက်ဖျက်နေပါပြီမှန်ပါအဲ့ဒီကြောင်းကြီးကိုမယ်တော်ကြီးထားမှန်ပါမယ်တော်ကြီးကဩဥပဇင်ဟာဖြင့်ဆုံးခံလည်းမတွေ့ဘူးတကားကြီးလည်းကုတကလည်းပိတ်ထားတယ်အဲဆုံးခံချိန်လည်းမသွားတော့ဘူးကိုတကပိတ်ပြီးတော့တခါတည်းကိုနေနိုင်တဲ့စိတ်နဲ့နေတယ်မှန်ပါဗျာနေနိုင်တဲ့စိတ်နဲ့နေလိုက်တော့တခါကြီးကိုတကပိတ်တော့မယ်တော်ကြီးကနေပြီးတခါတွန်းမှန်ပါတခါတွန်းလို့မဖွင့်ဘူးမဖွင့်တော့ဆွမ်းစားဆက်တနာကြီးထိုးဆက်တနာကြီးလည်းမဖွင့်ဘူးဆက်တနာကြီးထိုးလည်းမဖွင့်ဘူးအဲတချက်ထိုးလည်းမဖွင့်ဘူးည6နာရီ9နာရီမှောင်ပြီးတော့မှအဲ့ဒါမှဖွင့်မှန်ပါဗျာတခါဖွင့်လေလေးသွင်းပေးဖွင့်အဲ့တော့အဲ့ဒီတဝါမှာတော့တခါချမ်းသာမှန်ပါဗျာနောက်ဝါနောက်ဝါကြတော့တခါကြီးသံလွင်သွားတော့သံလွင်မှာတခါကြီးကနေပြီးတော့ပြောရတော့တခါတည်းသံလွင်ကနေပြီးတော့ဥပဇင်းကနေပြီးတော့တခါကြီးဘယ်သူမှမပြောရဘူး तू ကမှားထားတယ်မှန်ပါဗျာဘယ်သူမှားထားလဲဆိုတော့အရှင်ဘုရားတဲ့အရှင်ဘုရားယဟန်ကိစ္စများပြီးလို့ရှိရင်တပြည့်တော့အလင်းအမြန်သိပြရစီဘုရားဆိုပြီးတော့လက်ဦးတော်ကတော့တခါကြီးဥပဇင်းဟာဥပဇင်းတို့နှောင်းလုံးကြောင်းသွားပြီးတော့ဝဲတာကိုမှန်ပါကန်ဆင်းလိုက်ကြောင်းကြီးဆိုเจ้าကြီးကန်ဆင်းလိုက်တော့အဲ့တော့ဥပဇင်းကထင်းငယ်ဆိုတော့ဖရာဤဝိနည်းသိက္ခာပုဒ်ဆိုတဲ့ဥစ္စာထင်းငယ်ဆိုတာသေနာသနာဝတ်ဆိုတာလောက်ရမှန်ပါဗျာမိထွားတယ်ရေချမ်းလေလောင်းရတယ်တပြည့်စည်းတွေလှဲရမှန်ပါဗျာတပြည့်စည်းတွေလှဲရတော့တပြည့်စည်းကိုဥပဇင်းကလှဲခြင်းနဲ့စိတ်မှမရှိပဲမှန်ပါကိုယ်သူလိုခြင်းနဲ့စိတ်မရှိဘူးမှန်ပါဗျာကိုယ်သူလိုခြင်းတဲ့စိတ်မရှိတော့တပြည့်စည်းကိုလည်းမလှဲခြင်းဘာကြောင့်လဲတဲ့ဥပဇင်းကကိုယ်စိုးလိုခြင်းလို့တပြည့်စီလှဲလိုက်တော့အောက်ကဖတ်တော်ဝါလေးတွေပိတ်တာလေးတွေအားကြီးပဲမှန်ပါဒါလေးတွေကိုယ်ကိုကတော့ကိုယ်စိုးလိုခြင်းတဲ့စိတ်ကကိုယ်စိုးရပါရဲ့မှန်ပါကိုယ်စိုးကိုလိုခြင်းလို့တပြည့်စီကိုလှဲလိုက်တပြည့်စီလှဲလိုက်တော့အောက်ကပိတ်တာလေးတွေအမတန်ခန္ဓာနှုတ်ညံ့သိမ်မွေ့တဲ့ပိတ်တာလေးတွေကရှိတော့အဲ့ဒါလေးတွေတပြည့်စီမလဲခြင်းမှန်ပါနော်တပြည့်စီလည်းမလဲခြင်းမှန်ပါမလဲခြင်းတော့ဒီမှာကိုယ်စိုးလိုခြင်းတဲ့စိတ်ကလောဘကလည်းဖြစ်နေမှန်ပါနော်အဲ့ဒီစိတ်တွေကိုသိတော့တခါကြီးသေနာသနာဟုတ်လည်းမလုပ်ချင်ဘူးမှန်ပါဗျာစီမီးလည်းမထုံးချင်ဘူးမှန်ပါရေချမ်းပန်းလည်းမလှူချင်ဘူးမှန်ပါဗျာဘာကြောင့်ဖြစ်တယ်လဲဆိုတော့ကိုယ်ဆိုလိုချင်တဲ့စိတ်မဖြစ်ဘူးမှန်ပါမဖြစ်တော့ကိုယ်စိတ်ကလေးကအနုဘုရားတရားသံဃာဆိုတဲ့ဥစ္စာတခါကြီးကဘုရားကိုတွေ့နေပြီတခါကြီးမှန်ပါဗျာဘယ်မှာတွေ့လဲဆိုတော့တခါကြီးပြညာဘုရားပယ်ပြီတခါကြီးမှန်ပါဗျာပညာဘုရားပဲလို့ပဲပညာဘုရားပရမဘုရားနှစ်ခုရှိတယ်တဲ့မှန်ပါခန္ဓာမှာပရမဘုရားနဲ့ပရမတရားပရမသံဃာတွေ့ထားတော့တခါကြီး
ဖယားယုံကြည်ခြင်းတရားယုံကြည်ခြင်းသံဃာယုံကြည်ခြင်းဆိုတော့ခန္ဓာထဲမှာဖယားနဲ့တရားသံဃာတွေ့တယ်မှန်ပါဗျာနော်ဗဟိတကဖယားဗဟိတကတရားဗဟိတကသံဃာပညာဖယားပညာတရားပညာသံဃာကိုပယ်ပြီးတယ်မှန်ပါဗရမဖယားကိုတွေ့ပြီးတယ်မှန်ပါဗရမတရားကိုတွေ့ပြီးတယ်ဗရမထသံဃာကိုတွေ့တော့တခါကြီးလှုပ်ချင်တဲ့စိတ်မရှိဘူးမှန်ပါလှုပ်ချင်တဲ့စိတ်မတွေ့တော့အဲ့ဒီတော့အဲ့ဒီကြောင်းမှာဘယ်လောက်ရှိလဲတပေါင်းလာပြီကျော်လေးရက်ကနေကဆင်းလိုက်တာမှန်ပါပထမဒုတိယတတိယမဲ့ရမှာဆင်းတာမှန်ပါအဲ့တော့ဆင်းလိုက်တဲ့အချိန်ကကံနဲ့ဆင်းပြီးတော့အဲ့တော့ကာမကိလေသာပယ်ပြီးမှတော့တခါကြီးပိတ်ဖြူလေးဝင်နေလို့လေအပူပေါ့မှန်ပါဗျာကိုကကာမကိလေသာဓမ္မနဲ့လည်းမနေတော့ဘူးမှန်ပါဗျာနော်ပိတ်ဖြူဝင်လိုက်ပြီမှန်ပါအဲကာမကိလေသာလည်းပယ်လိုက်ပြီမှန်ပါသီလသမာဓိပညာလည်းပြည့်စုံနေပြီမှန်ပါပြည့်စုံနေတော့ပိတ်ဖြူလေးဝင်လိုက်တာတခါကြီးမှန်ပါပိတ်ဖြူလေးဝင်လိုက်ပြီးတခါတော့ဝတ်ကြောင်လဲလိုက်မှန်ပါဝတ်ကြောင်လဲပြီးတော့ပိတ်ဖြူနေကြည့်ပဲတခါတည်းနေလာငါလာကျင့်မှန်ပါဗျာနေလာငါလာကျင့်လိုက်တော့တခါကြီးအချိန်ကြလာတော့ဥပဇင်းကဘယ်လိုဖြစ်လာလဲဆိုတော့လက်ဝကသင်္ကန်းနဲ့ဟိုတဲကတုံးနဲ့ပြီးနဲ့ဝေးတယ်လို့ပေါ့တခါကြီးမှန်ပါကတုံးနဲ့ပြီးနဲ့ဝေးတယ်လို့ဆိုတော့အဲ့ဒါသင်္ကန်းဝှက်ချင်တဲ့စိတ်မရှိပါဘူးမှန်ပါသင်္ကန်းဝှက်ချင်တဲ့စိတ်မရှိဘူးအဲ့ဒီတော့ပထမမဲ့ဒုတိယမဲ့တတိယမဲ့ရာမှန်ပါအရလိုက်တဲ့ချက်မသိဘူးလားတဲ့သိမှန်ပါသိပြီလေသင်္ကန်းဝှက်ချင်တဲ့ငါကိစ္စမပြီးသေးဘူးငါလောက်အောင်မှာပဲဆိုပြီးတော့တခါတည်းနင့်ကျင်နေတာအဲ့ဒီတော့နင့်ကျင်နေလိုက်တဲ့ဥစ္စာအဲ့ဒီမှာကန်ဆင်းလိုက်တယ်တခါကြီးမှန်ပါအဲကံမဆင်းနေဘူးလေအဲတပေါင်းတော်တဲ့လက်စုပ်6ရက်ကနေပြီးကျင့်မှန်ပါတော်တဲ့လက်စုပ်6ရက်ကနေပြီးတော့9ရက်မှာအတိတ်တမျိုးပြောင်းသွားတယ်မှန်ပါဗျာ9ရက်မှာအတိတ်တမျိုးပြောင်းသွားတယ်အတိတ်ကသိတယ်အတိတ်မျိုးမဟုတ်ဘူးမှန်ပါ9ရက်မှာအတိတ်တမျိုးပြောင်းသွားတယ်မှန်ပါအမြင်တမျိုးပြောင်းသွားတယ်မှန်ပါအဲအမြင်တမျိုးအတိတ်တမျိုးပြောင်းတယ်မှန်ပါနော်တလနဲ့အဲ့ဒီ9ရက်ကနေပြီးတလနဲ့3ရက်ကျတော့အမြင်တမျိုးအတိတ်တမျိုးပြောင်းပြန်မှန်ပါဗျာနော်အဲ့တော့တစားအဲတော်တဲ့လာစုတော်တဲ့လာစား6ရက်ကနေပြီးတော့တော်တဲ့သရင်ကျော်တစားမုံနတ်တော်ပြာသောတဘိုးတွေတပေါင်းလာပြီကျော်၄ရက်ကြာတော့အသည့်တမျိုးပြောင်းသွားပြန်မှန်ပါဗျာအဲ့ဒီအသည့်တမျိုးပြောင်းသွားတော့မှအဲ့တော့ပိတ်ဖြူလေမှန်ပါကာမကိလေသာအဲ့တော့မှအပြင်အာရဏ6ပါးပြုတ်ကျသွားတော့အသည့်မြင်တဲ့ဒိဋ္ဌရံတရမြင်မမြင်တော့မှန်ပါဗျာမမြင်တော့မှကာမကိလေသာပယ်လိုက်အော်ငါမြင်စရာလည်းမရှိသိစရာဖြစ်အဲ့ဒီမှာနှင်းကျင်နေတာပဲပိတ်ဖြူလဲလိုက်ပိတ်ဖြူလဲလိုက်တဲ့အချိန်ကဒီတပေါင်းလာကနေပြီးတော့ရှေ့တပေါင်းကူတော့မယ်တခါကြီးပိတ်ဖြူလေးနဲ့ကျင့်တာ20နဲ့တလားပိတ်ဖြူလေးနဲ့ကျင့်နေလိုက်တဲ့ဥစ္စာနင်းလာကလာကျင့်တာစာဟိုတဲ့စာတက်လို့ဟောနေတဲ့တရားမျိုးမဟုတ်ဘူးမှန်ပါနော်အဲ့တော့ဒါကြောင့်မလို့ဟောမိလို့ရှင်းလို့ရှင်းရတယ်တခါကြီးဒီမှာပါဇက်ထက်ကနေတော်လိုက်လိမ့်မယ်မှန်ပါဟောမိပြီဆိုရင်တော့လက်မလို့တော်ဘူးဒီမှာတနေ့လို့ဟောလည်းကုန်မှာမဟုတ်ဘူး2ရက်ဆက်ဟောလည်းကုန်မှာမဟုတ်ဘူး3ရက်ဆက်ဟောလည်းကုန်မှာမဟုတ်ဘူးအဲ့တော့ပရိစ္ဆာသမုပ္ပါဟောလို့ကုန်မှာအောင်မှန်ပါမကုန်မှာဘူးပဲနော်မကုန်ပါဘူးမှန်ပါအဲပြစ္ဆာမဟုတ်ဘူးခန္ဓာတွေကတွေ့တယ်တရားစာတွေမှန်ပါအတွေ့တရားတွေပါအတွေ့တရားတွေမှန်ပါနဲအဲ့ဒီတော့ဒကာကြီးအဲ့ဒီတပေါင်းလက်ဖြစ်တဲ့အချိန်ခါကျမရောက်သေးဘူးပေါ့ဒကာကြီးမှန်ပါအဲ့တော့စိတ်တွေတော့အဲ့တော့စိတ်တွေတော့ပြောင်းကုန်ပြီပြောင်းကုန်တော့အဲ့တော့ဒကာကြီးနေကြီးနှစ်ချက်ထိုးလောက်ကြာတဲ့အချိန်ခါကျတော့ပုဂ္ဂိုလ်တဦးလာမှန်ပါပုဂ္ဂိုလ်တို့လာပြီအရှင်ဘုရားတဲ့အချိန်ကြပါပြီဖြစ်ရတယ်သာသနာ့အချိန်ကြပါပြီဖြစ်ရအာမပညာတည်းလာရှုပ်နေပြန်ပြီငါမသင်္ကမဝဲချင်းနေပဲငါလာပြောတယ်ပုဂ္ဂိုလ်တူပုဂ္ဂိုလ်တူမှန်ပါဗျာပုဂ္ဂိုလ်တူလာပြောတယ်ပယ်လိုက်ပညာပဲငါဒါအလိုမလိုလောက်ငါသင်္ကမဝဲချင်းလေးမှန်ပါပယ်လိုက်နောက်တစ်ခါအရင်20လောက်ကြတော့တစ်ခါတချီထက်လာတယ်မှန်ပါပုဂ္ဂိုလ်တူလာပြန်အရှင်မယားသာသနာအချိန်ကြနေပါပြီဖရာနောက်ပိတ်ဆုံးသာသနာအချိန်ကြနေပါပြီဖရာအရှင်ဖရာသင်္ကန်းဝတ်တော်မူပါဖရာမှန်ပါဗျာအဲ့ဒါပယ်လိုက်ပညာဖက်ကွာမလာနဲ့တော့ငါမိုးချင်သေးဘူးပယ်လိုက်တာနောက်အဲ့ဒီကနေပြီးတော့နောက်တလားလောက်ကြာတဲ့အချိန်ခါကျတော့ပုဂ္ဂိုလ်တူလာပြန်မှန်ပါဗျာပုဂ္ဂိုလ်တူလာလာပြန်တော့အဲ့ကျတော့အကြီးဆုံးပုဂ္ဂိုလ်လာမှန်ပါဗျာနော်အကြီးဆုံးပုဂ္ဂိုလ်လာတဲ့အချိန်ခါကျတော့အဲ့တော့မှအရှင်ဘုရားသင်္ကဝတ်ဖို့အချိန်ကျနေပါပြီဘုရားမှန်ပါအချိန်ကျလာပြီဆိုတော့ဥစဉ်စကားမပြောတော့ဘူးဆင်ញင်မှန်ပါငါလည်းပဲကာမကိလေသာပယ်ပြီငါအပြင်းလဲငါမြင်စရာမရှိဘူးအပြင်းအာရဏ6ပါးဟာဖြင့်အသိရဲ့အသံရဲ့အနရဲ့ရတာရဲ့အတွေ့ဓမ္မရဲ့အပြင်းအ
อายรณะ6ปาเลยงากณะเจินนี่ดิษฐรันตยะนมัยกินนี่มามางาไม่เมียนเสียไม่ชื่อหญ้วเสียก็ไม่ชื่อขันษาเสียก็ไม่ชื่ออเปอายรณะ6ปามามาครับไม่ชื่อหรอกโหละ6ปกโกเตี่ยวละลา6ไล่ได้เฉิงคาจ้ะรอไอ้จ้ะรอมาอุเซนสกาไม่เปียวอูไอ้นี่มาไส้ๆกะลีหนีไล่มามาครับไส้ๆกะลีหนีไล่ได้เฉิงคาจ้ะรอโหเย่ตองอ่ะตะบ้าวละซันเนี่ยกันนี่ปิ๊ดอไอ้ดอปฐมดุติยาตัตติยาอเมียนอติดิเปียงตัวมาๆครับไอ้นี่อเมียนอติดิเปียงตัวတော့နောက်ไอ้เนี่ยก็นิ่มไปเจ็ดลาไล่ได้ဥစ္စာဟာဒကာကြီးကာမကိလေသာတော့เปယ်လိုက်มาๆကာမကိလေသာเปယ်ပြီးတဲ့အချိန်ခါကျတော့ရှေ့တပေါင်းလာပြည့်ကျော်၄ရက်ကျတော့တလလောက်ကြိုတင်ပြီးတော့အဲ့ဒီပုဂ္ဂိုလ်ကလာလျှောက်တဲ့အချိန်ခါကျတော့အဲ့တော့မှညီလုတ်တဲ့ပုံကုန်နဲ့မိခင်လုတ်တဲ့ပုံကုန်ညီကိုမောင်တော်မတည်းမှန်ပါဗျာအချိန်ကြပါပြီမဲတော်အချိန်ကြပါပြီကျုပ်ကာဆင်းဖို့အချိန်ကြပြီအဲ့ဒီတော့ကာဆင်းဖို့လုတ်ကြပြီတော့ညီကိုတိုင်မယ်ညီမှန်ပါဗျာဟဲ့ငါညီငါအချိန်ကြလာပြီကွာငါဒီဟာနဲ့ငါမနေနိုင်တော့ဒီပိတ်ဖြူလေးနဲ့ငါမနေနိုင်တော့အဲအဲ့ဒီတော့မင်းတို့ကြာပြီတော့ဆိုတော့အဲ့ဒီတော့ဥပဇင်းကိုဟိုအတိတ်ကလာတုန်းကယောဂီမော်ဖီကဥစုရကြီးကနေပြီးတော့ဥပဇင်းရဲ့တကာကြီးပေါ့လေမှန်ပါဗျာအရှင်မယားဒီပုံဒီနေ့ဖြစ်လို့ရှင်တရားလို့သိမယားကျိုးအကြောင်းမှားထားပြီတော့အဲ့ဒီတကာကြီးပြီတော့ကာဆင်းပေးကာဆင်းပေးတဲ့အချိန်ခါကျတော့အကုန်လုံးစုပေါင်းရောင်းဝယ်ရေးပေါ့တကာကြီးဟာမှန်ပါအဲ့ဒီကျတော့ကာဆင်းမယ်ဆိုတော့ဥပဇင်းကဟိုတုန်းကလူဆိုးဆိုတော့တကာကြီးဘယ်လိုယုံမယုံမှန်ပါကန့်ဆင်းမယ်ဆိုတော့ကျင့်နေတာတော့အကုန်သိတယ်မှန်ပါကျင့်နေတာကတော့တခါကြီးကျင့်နေတဲ့ဥစ္စာအယုံပရိသာကြာသွားတယ်မှန်ပါဗျာနောက်ကနေပြီးတော့ဘလူလူလေးလာတဲ့တည်းမှဲ့တွေကြိုက်လေဒီမှာသွေးတွေဆဲဆဲပိတ်ဖြူတွေသွေးကြီးပဲမှန်ပါမလှုပ်ဘူးအဲ့ဒါတွေကဘယ်လှုပ်မလဲတခါကြီးကဒီမှာပီတိဒုက္ခဧကဂရတည်နေတာမှန်ပါနော်အဲ့ဒီလိုတည်နေတော့သူများကတော့ဒီကောင်းတော့သေတော့မှာပဲအပေါင်းသိနေတော့ဒီကောင်းတော့သေတော့မှာပဲဆိုအခုများပုံပေါ်တယ်ဒီလိုများကျင့်လို့ရှိရင်တော့ချက်ချင်းရကြမှာပဲထင်တယ်မှန်ပါဗျာနော်အဲချက်ချင်းရမယ်တခါကြီးမှန်ပါချင်းကြိုက်ကလေးတော့မခံနိုင်ရှင်ကကလေးရရင်ဥပဇင်းเจ้าကယောဂီတွေဘယ်လိုဖြစ်လဲဆိုတော့ပွဲစစ်ကလေးတက်လာတော့တော့မခံနိုင်ဘူး။မှန်ပါ။ဘာကြောင့်လဲဥပဇင်းကတော့ဒီမှာကြည့်နေတယ်။ဘယ်လိုကြည့်နေလဲအခုပုံပေါ်တယ်ဒီမှာတရားထိုင်နေတယ်။တရားထိုင်နေတယ်ပြင်းနေတာနဲ့အချိန်ကုန်တော့ဘယ်ကလာတိတ်တိတ်ပြောမှာ။မှန်ပါ။ပွဲစစ်ကလေးကြိုက်တော့ဘယ်လိုဖြစ်လဲဆိုတော့မျက်စိကတော့ဖိတ်ထားတဲ့ခါကြီး။ဥပဇင်းကကြည့်နေပွဲစစ်ကလေးတက်လာတော့မျက်စိမှိတ်နေတယ်ပွဲစစ်အတက်မခံနိုင်ဘူး။ဘယ်လိုဖြစ်လဲမျက်စိမှိတ်ထားပြီးလက်ကလေးကနေပြီးအသာလေးကြိုက်နေ။အသာလေးကြိုက်ပြီးတော့ယူပြတ်တော့ပွဲစစ်အတက်မခံနိုင်ဘူး။မှန်ပါ။နော်ဝစီတက်ပဲတိတ်တိပြုတ်တော့လားမှန်ပါပြုတ်နေပါဦးဇင်းတို့တော့မှဲ့ကြည့်တယ်များတကကြီးရဲ့ဒီမှာနောက်ကဘေးဘေးများကြိုက်တာသွေးတွေဆဲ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 ကြာသူကသူကြိုက်တာဘာဆိုင်လဲမှန်ပါနော်အဲ့ဒီလိုနေလာကလာကျင်လာအဲ့ဒီတော့တကကြီးရှေ့တပေါင်းလာပြီကျော်လေးရဲ့ကျတော့ကန်ဆင်းလိုက်တာပဲမှန်ပါကန်ဆင်းလိုက်တဲ့တပြိုင်နဲ့ထဲဟာပြဲဦးဇင်းအဲ့ဒီကြောင်းနေရတယ်ကကြောင်းကတခါတည်းကိုဆုံးခံတာပဲတကကြီးမမဆုံးခံပြီးတော့တခါတည်းဘုံကြီးတွေဆုံးတခါခန်းခန်းကျွေးတာပဲတပြီတော့ခံပါမယ်ဖေဟာတပြီတော့လောက်ပါမယ်ဖေဟာအဲ့ဒီလိုဆုံးခံကျွေးနေတာပဲမမဆုံးခံကျွေးတော့ဥပဇင်းရဲ့သေနာသရဝေါကရှိမမသူတို့ဝေနိသိက္ခာပုတ်ဆိုတာသေနာသရဝေါရှိတယ်တဲ့မမအဲ့တော့သေနာသရဝေါလုတ်တော့ဥပဇင်းကလည်းတပြက်စီမလဲခြင်းတပြက်စီလှည့်ပြီးတော့အမိုက်တွေမိမရှို့ခြင်းမမတခါကြီးအမိုက်မိရှို့လိုက်ရင်ကိုချိုးနေမယ်မမအထဲထဲမှာအခုအမိုက်ဆို့လိုက်ရင်ပွဲစစ်ကလေးတွေဘာလိတွေအဲ့ထဲပါမယ်နော်ကိုကကျောင်းသားကိုကိုကခိုင်းလိုက်ပြန်လေကိုကိုကအသာခိုင်းတာပဲဘာထူးသေးလဲဘူးပါကိုကကိုရှုပ်လိုက်တာကောင်းသေးတယ်အဲ့တော့မလုံချင်ဘူးတကကြီးရေးသိနေတဲ့စိတ်တွေကိုမှန်ပါငါဒီဟာကိုငါအမိုက်လဲလိုက်တယ်ငါသင်္နာသနာဘောဆိုတော့အမိုက်လဲလိုက်တယ်ဒါကုသိုလ်ရတယ်ကုသိုလ်လိုချင်လို့ဆွဲလာနေတာကဒိဋ္ဌိကြီးဖြစ်နေတာမသိဘူးအတ္တကြီးနော်အဲ့ဒါတွေကိုသိနေတော့တကကြီးကြောင်းရောက်တော့လဲအဲ့ဒီသမုဒိသစ္စာနယ်ကအဲ့ဒီဦးစင်းနဲ့နေတဲ့ဆရာအာနိသင်ဆရာကလည်းရွှေဘူသွားဖုန်ကြီးပြန်ကြွားသွားမှန်ပါဖုန်ကြီးပြန်ကြွားသွားတော့အဲ့ဒီတော့ဥပဇင်းကနေရတော့ဥစားကအဲခန်းနေနဲ့နေရတာဟုတ်လားမှန်ပါနေကြတော့အဲ့ဒီတော့သူများကြည်သာအောင်နေရတယ်မှန်ပါမနေတော့မနေချင်ဘူးဘာကြောင့်မနေချင်လဲတဲ့သေနာသရဝတ်ဆိုတော့ဥပဇင်းကတကကြီးရဲ့မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတက6ပေါက်အာယုံကအာယုံ6နဲ့တက်ကြိုက်နေတဲ့ဥစားကိုတကကြီးမျက်စိကလည်းကာမကိလေသာပယ်သတ်ထားတာမှန်ပါစိတ်ကလေးစိတ်တာတတိပိတာစိတ်တာနုပ္ပန္နလာဆိုစိတ်ကလေးအတိုင်းနေခြင်းနဲ့မှန်ပါ
မြင်ရရတဲ့ဥစ္စာဆင်းရဲသွားတယ်မှန်ပါဆင်းရဲသွားတဲ့အချိန်ခါမှာအဲ့တော့ခန္ဓာငါးပါးဖြစ်ရမယ့်ဥစ္စာကိုဒုက္ခကြီးမြင်နေတော့မြင်ရတာကြားရတာနားရတာစားရတာတိရတာသိရတာလှမ်းရတာချရတာအိပ်ရတာကိုဆင်းရဲနေတော့ဒါကကြီးစိတ်ကလေးကပ္ပရိစိတ်ကလေးတိုက်ထားခြင်းနဲ့ဝိညာဉ်စိတ်ကလေးတိုက်နေခြင်းမှန်ပါဟိုဟာနဲ့သွားပြီးတော့ဒီမှာမမြင်ခြင်းဘူးမြင်လိုက်ရင်ခန္ဓာငါးပါးဖြစ်မှန်ပါအဲ့ဒီခန္ဓာငါးပါးဖြစ်ရမယ့်ဒုက္ခသစ္စာကြီးမြင်နေတော့ကြောက်တယ်ဒါကကြီးရေမှန်ပါနော်အဲ့ဒီခန္ဓာငါးပါးဖြစ်ရမယ်စိတ်ကလေးကိုပုရုဇဉ်များကသိပါမလားမှန်ပါလားသိပါဦးခင်ဗျာနော်သိပါမလားတခါကြီးသိနေပါဘူးခင်ဗျာပုရုဇဉ်လို့ပြောထားတယ်မှန်ပါအတ္တပုရုဇဉ်ဆိုတဲ့ဥစ္စာကိုပြောထားတဲ့ဥစ္စာကိုဒီလိုစိတ်ကလေးဖြစ်နေတဲ့မြင်ရမြင်စိတ်ကြားစိတ်နားစိတ်စားစိတ်ဖြစ်စိတ်သိစိတ်တခါ၆ပေါ်မြင်ရတဲ့ဥစ္စာဆင်းရဲတယ်ကြားရတာဆင်းရဲတယ်နားရတာဆင်းရဲတယ်စားရတာဆင်းရဲတယ်ဒီဆင်းရဲနေတဲ့စိတ်ကလေးဖြစ်နေတဲ့စိတ်ကလေးကိုပုရုဇဉ်များကသိပါမလားမသိနိုင်ပါဘူးဒါကြောင့်မလို့စိတ်များတော့တကကြီးမသိဘဲနဲ့များလှမ်းပြီးတော့စိတ်ကိုမသိနိုင်ဘူးမှန်ပါဗျာနော်မှန်ပါအဲ့တော့စိတ်ချင်လဲစိတ်ပေါ်ကိုယ်စိတ်ကိုစိတ်မှန်ပါသူများစိတ်တွေကိုမသိနဲ့မှန်ပါသူများစိတ်တွေစိတ်လွယ်လဲရှင်ကိုချွနေသွားမှန်ပါဗျာအဲ့တော့ဥပဇဉ်ဟာတကကြီးဆင်းရဲလာတယ်မှန်ပါဗျာအဲ့တော့ဥပဇဉ်ကန်ဆင်းတဲ့အကြောင်းနေရတာဆင်းရဲလာမှန်ပါဆင်းရဲတော့အဲ့တော့တပြည့်စီလဲရမယ်မြက်ကြီးခုတ်ရမယ်မြက်တွေသူတို့သေနာသနာဝတ်ဆိုတော့အဲ့တော့ဥပဇင်ကကြောင်းတိုင်ပုတ်ကိုမဲတယ်အဲ့တော့ကြောင်းတိုင်ပုတ်ကိုကနေပြီးတော့ဘယ်လိုလုပ်နေလဲဆိုတော့တကကြီးရဲ့ဟိုကြောင်းအောင်ပါဟိုအုတ်ကလေးတွေကအကွက်ကလေးတွေလုပ်ပြီးအလှလှုပ်ထားတာကိုမှန်ပါအဲ့တော့ဥပဇင်ဘုံကြီးကိုယ်တိုင်ကနေပြီးတော့အဲ့ဒါဆင်းချယ်မှန်ပါဆင်းချယ်နေတယ်ဒီကစိတ်တည်စိတ်တည်တော့အရှင်ဘုရားတကကြီးခိုင်းပါဗျာအရှင်ဘုရားတကိုယ်တိုင်ကြီးလုပ်နေတာဗျာကြည့်လို့မကောင်းပါဘူးဗျာအဲ့တော့ကိုယ်ဆရာအဲ့တော့ကိုယ်ဆရာကိုကဒီမဲ့သူများမြင်မှာအင်မှာသူများမြင်သွားတော့ဘုန်းကြီးကကိုယ်တိုင်လုံနေတော့ဥပဇင်ကဒီမဲ့စိတ်ကမကောင်းဘူးမကောင်းတော့အဲ့တော့ကြံပြပြထားပြီးတော့ဥပဇင်ဟိုလူလူဒီလူလူပြောတော့ပြောချင်ပြောလိုက်ရကောင်းမလားမပြောတာကောင်းမလားဟာမဖြစ်ပါဘူးငါပြောမှပဲငါဆရာပဲဆိုပြီးတော့ဥပဇင်ကအရှင်ဘုရားဘာလို့လုံနေလဲဗျာတကားဒီခိုင်းပါဗျာကြောင်းသားတွေရှိတယ်ခိုင်းပါဗျာဟာဥပဇင်ကြလည်းသင်္ခါရကုသိုလ်ပဲဟာဟုတ်သားပဲသူကသင်္ခါရကုသိုလ်လိုချင်နေတာကိုဥပဇင်ကကုသိုလ်မှမလိုချင်ပဲနဲ့သူကကုသိုလ်လိုချင်သေးလို့လုပ်နေတာကိုဒီစိတ်တည်သေးတော့တကကြီးခက်တယ်မနေနိုင်မှန်ပါဗျာမနေနိုင်မနေနိုင်တော့အဲ့တော့မှတကကြီးအရှင်ဘုရားတပည့်တော်ဘုရားလွတ်လွတ်လပ်လပ်လွတ်လွတ်လပ်လပ်ကလေးကျင့်မရသေးဘူးဘုရားတပည့်တော်တခြားထွက်ပြရကြတော့အဲ့တော့ကိုဤအာနိသင်ဆရာကန်ဆင်းပေးတဲ့ဆရာကိုပြောရခွင့်တောင်းတပည့်တော်လွတ်လွတ်ခါခါလေးဘုရားကျင့်မရသေးဘူးဘုရားဆိုတော့အဲ့တော့အေးတဲ့ကျင့်ကျင့်ကျင့်ခွင့်လိုက်တော့အားဝင်လာတော့တာပဲလက်ဦးတော့စိတ်စောလေးကတင်းနေစိတ်စောလေးတင်းနေတော့တော်တော်နဲ့စိတ်မကြောက်ဘူးငါဒီမှနေရင်ဒီမှငါမဖြစ်ပါဘူးငါဒီမှနေရင်သေနာသရဟုတ်လို့အောင်ဒီမှနေရင်ငါတပြည့်စည်းလဲအောင်ငါဒီနာဒီမှနေလို့ရှိလို့ရှိရင်အကုန်လုံးမြင့်တယ်လဲရှိအောင်မှန်ပါအဲဒီဟာဒီလုံနေရလို့ရှိလို့ရှိရင်ငါတော့ခက်တယ်မှန်ပါအဲ့ဒီစိတ်ကလေးကိုတင်းနေတဲ့အနုစရာကိလေသာလေမမဒီဟာလုံနေရရင်ငါတော့မဖြစ်ပါဘူးဒီစိတ်ကလေးဖြစ်နေတယ်အနုစရာကိလေသာအဲ့ဒီစိတ်ကလေးဖြစ်နေမရစိတ်ချတင်းနေတင်းနေတော့အဲ့တော့ဘုန်းကြီးလျှောက်တပည့်တော်ဗျာလွတ်လွတ်ခါခါလေးကျင့်မရသေးဘူးဗျာလွတ်လွတ်ခါခါလေးကျင့်မရသေးဘူးဗျာဆိုပြီးတော့အဲ့ဒီမှာလျှောက်မမလျှောက်ပြီးတော့မှအဲ့တော့မှခွင့်ပေးခွင့်ပေးတဲ့အချိန်ခါကျတော့ဥပဇင်ဟာပထမဒုတိယပထမအသိရဒုတိယအသိရတတိယအသိရတဲ့အသိသုံးမျိုးပြောင်းသွားတဲ့ကွာညီလုတ်တဲ့လူရဲ့မယ်တော်ရဲ့အဲပြောတာလေမှန်ပါဟောဒီနေရာမှာငါဇာတိရှိလေဟိဟောဒီနေရာမှာကြက်ပြံမကြောက်စီလိမ့်မဟိမှန်ပါဟောဒီနေရာမှာပေတရားကြီးဖြစ်လိမ့်မဟိမှန်ပါဗျာဟောဒီနေရာမှာတခါတဲ့မြို့ကြီးဖြစ်လိမ့်မဟိမှန်ပါဗျာအဲအဲ့ဒီနေရာငါဇာတိပဲဟိမှန်ပါဗျာအဲ့ဒီလိုညီလုတ်တဲ့လူပြောညီလုတ်တဲ့လူကပါစမညီဘူးဗျာပါစမညီလျှောက်ပြောတာမှန်ပါဗျာအခုသဲဟင်ကူရဲလို့အမည်ပြညာထွက်ထားတဲ့နေရာကြီးကိုဦးဇင်ကပြောတာကြောင်းဒီပါလိမဆောင်ရသေးပါဘူးမှန်ပါအဲပထမအသိဒုတိယအသိတတိယအသိအသိ၃မျိုးပြောင်းသွားတယ်အမြင်၃မျိုးပြောင်းသွားတယ်အသိ၃မျိုးမှန်ပါဗျာစိတ်တွေပြောတာမှန်ပါနော်သောတာပန်တရာဂအနာဂံဆိုတာပြညာမှန်ပါအသိလေးတွေအမြင်လေးတွေပြောင်းတာပြောတာမှန်ပါဗျာနော်အသိအမြင်လေးတွေပြောင်းသွားတယ်အသိအဆင့်လေးတွေပြောင်းသွားတာပြောတာမှန်ပါနော်အဲအဲ့တော့ပြောင်းသွားတဲ့အခါကျတော့ညီရဲ့မေတော်လုတ်တဲ့ပုံကိုရဲ့အဲ့ဒီဟာပြောပြပြောပြတော့ဒီနေရာမှာဒီလိုဖြစ်လိမ့်မယ်ဟေးဘလောက်ကြာရင်ဖြစ်လိမ့်မယ်ဘယ်ချိန်ခါမှသာနာဟိမန္တိုင်ဖြစ်လိမ့်မယ်မှန်ပါပဲအဲ့ဒီ
ပထမအသည့်ဒုတိယအသည့်တတိယအသည့်ကနေပြီးအဲ့ဒါပြညာထုတ်ကြတယ်ထုတ်လိုက်ပြီးတော့အဲ့ဒါဖုန်ကြီးရှိဆိုဖုန်ကြီးရှိခွင့်တန်းပန်ပြီးတော့တခါတည်းသွားတာသမိုင်းတလုံးနဲ့သင်္ကားဒူကုတ်နဲ့သင်္ကားနှစ်ထည်နဲ့တခါတည်းသွားတာပဲငါတော်တဲ့နေရာငါကျင့်မယ်သုံးစားမယ်ငါကျင့်မယ်မှန်ပါဗျာမောလုံလေးလုံလေးကိုအနုဥဒ္ဓသဘာယညီမြတဲ့နေရာပုက္ကလသဘာယညီမြတဲ့နေရာဘောဇနာသဘာယညီမြတဲ့နေရာဒီသဘာယညီမြတဲ့နေရာကိုငါရှာပြီးတော့ငါကျင့်တော့မယ်ဆိုပြီးတော့ဥပဇင်လက်ဥတုံကတော့စိတ်ကအင်းငါတွန်တိတောကြီးတဲ့ငါသွားပြီးတော့ကူရှိလိမ့်မယ်အဲ့ဒီကူရှိလို့ရှိရင်ဖြင့်ငါအဲ့ဒီမှာဥဒ္ဓသဘာယလည်းညီမြမယ်ဘောဇနာသဘာယရွာနဲ့မနေမဝေးငါသွားပြီးတော့ကျင့်ကြအားထုတ်လို့ရှိရင်ဆုံးခါလဲဆုံးခါနိုင်တယ်အဲရံသမျိုးငါပါလဲအဲပုဂ္ဂိုလ်တွေနဲ့လဲအဲနေတိုင်းခွင့်ရမယ်အဲ့ဒီနေရာမှာငါသွားကျင့်လို့ရှိရင်တော့အလေအမြန်ငါစိတ်ချလာမှာပဲဆိုပြီးတော့သင်္ကားရဲ့သပိတ်ကဲအဲယူပြီးတော့တခါတည်းမော်ပြီးတက်သွားပြီးအဲ့တော့ယဟန်တကအိမ်ဝင်ပြီးတော့ဦးစင်ကတကကြီးဦးစင်သွားကျင်တာကတော့တွန်တီတောကြီးတဲ့လွတ်လွတ်ခါခါလေးသွားကျင်တယ်အဲ့မှာလိုက်ပို့ပါတကကြီးရဲ့မှန်ပါလိုက်ပို့ပါတကကြီးရဲ့ဆိုတော့အာရှင်ဖျားမနေ့မှသွားပါဖျားမနဲ့တပြိတော့ဆုံးနေပါလိကတ်ချက်ကပ်ပြတ်စေဦးဖုရားအဲ့ဒီတော့တကကြီးကတားတာတားလိုက်တော့ဥပဇင်ကနေပြီးတော့အဲ့ဒါမြန်ကောင်းပါတယ်တကကြီးလိုက်ပို့ရင်ဥပဇင်မနဲ့ဆုံးစားပြီးတဲ့အချိန်ကဥပဇင်သွားမယ်မှန်ပါဥပဇင်ငွေမမခိုင်မဲဘူးမှန်ပါအတော့ရထားနဲ့သွားရအောင်ပါဘူးမှန်ပါအဘိညာဉ်မရတော့မှန်ပါအခုခေကျက်လာအဘိညာဉ်မရဘူးမှန်ပါနော်အဘိညာဉ်ဖယ်ရမယ်စားထားတဲ့ဥစ္စာတွေကဒီမှာဝက်သားတွေကျက်သားတွေဟာသူများအတဲ့ကြီးစားထားတာဟုတ်ဟုတ်ဖယားလက်ထက်တုန်းကတော့တကကြီးဟောပဲတွေပါတွေနှုတ်တွေစားတာကလားမှန်ပါဗျာအခုကတော့ငါးတွေကျက်သားတွေစိတ်ကလေးစားတွေစားနေတော့ခန္ဓာကြီးကအနန္လေးလာတယ်မှန်ပါဗျာအဖေနာအဖေညာကြလာကြသွားတာမှန်ပါမရဘူးခန္ဓာမမြင်မှန်ပါအဖေညင်မရနောက်ပိတ်ဆုံးသာသနာပြင့်နေတော့ဆုတ်ကတ်ကြီးပြင့်နေတော့တကကြီးရဲ့နောက်ပိတ်ဆုံးသာအသက်တန်းလေးကလည်းသူကခန္ဓာကအနံပြင့်ထန်တဲ့ဝေဒနာမှန်ပါဒီဝေဒနာမခံနိုင်မှန်ပါဒီဝေဒနာပြင့်ထန်လာတော့အဲအဘိညာဉ်ရတဲ့နေရာရောက်ခါနည်းလေးမှာလန့်လန့်ကြမှန်ပါမရမရဒါကြောင့်မလို့အခုခေတ်ကြီးနောက်ပိတ်ဆုံးသာသနာမှာအဲအဘိညာဉ်ခက်ဖို့ကိုမှန်ပါဗျာအဲသာသနာနောက်ပိတ်ဆုံးဖို့တကကြီးမှန်ပါမရအဲဖယားလက်ထက်တုန်းကတော့ရမှာပေါ့တကကြီးကသူများအသက်ဒီမှာစားရမှာမှန်ပါဗျာအဲ့တော့ရနိုင်အခုပုံပေါ်ရင်အဘိညာဉ်စကားတည်ပြောတယ်ပြောရပါဘူးအဘိညာဉ်ဆိုတာပြင်ကြပဲတကကြီးမှန်ပါအဘိညာဉ်နဲ့နှိမ့်ပါရတာပါမဟုတ်ပဲမှန်ပါနော်အဘိညာဉ်နဲ့ပါမရပါဘူးမှန်ပါဗျာတချို့ကအဘိညာဉ်ရှိရင်လည်းနှိမ့်ပါရတယ်လို့ထင်တယ်မှန်ပါဒါဖြင့်ဒေဝတာကြီးဒါဖြင့်နှိမ့်ပါရပါလားမှန်ပါဘယ်သွားလဲတခါကြီးမှန်ပါအဝိသိသွားတယ်နော်အစာတသရောအဝိသိသွားတယ်မှန်ပါအဲအဘိညာဉ်ရတဲ့ပုံကိုယ်လေးအဝိသိဆင်းတာပါကဲဒေဝတာကြီးဆင်းသွားပြီမှန်ပါအဲတချို့အခုအခက်ကြီးကအဘိညာဉ်စကားတည်းပြောတယ်မှန်ပါစာထဲကတွေ့တာကိုပြောနေတာအဲအဘိညာဉ်စကားတည်းပြောတယ်အဲ့တော့တခါကြီးအဲ့ဒီတခါကြီးအိမ်ကျတော့တခါကြီးသွားတညအိမ်တညအိတ်ပြီးတော့တခါတည်းကိုဦးစင်းက7နာရီကြာနဲ့9နာရီကြာမှာတခါတည်းကိုနှလုံးသွင်းမှန်သွားတယ်တခါကြီးမှန်ပါစိတ်ဆောင်ကလည်းကြာသွားတယ်မှန်ပါစိတ်ကလည်းချမ်းသာသွားပြီမှန်ပါတွေးတော်ချင်းကြာစားချင်းလည်းမရှိတော့ဘူးမှန်ပါငါဒီမှာနေလို့ရှိရင်ဖြင့်ငါရမှာမဟုတ်သေးဘူးဆိုတော့ဒီစိတ်မဖြစ်ဘူးချမ်းသာသွားဒီစိတ်မဖြစ်တော့မက်ဆီမပြိပရာအလဲအလဲကလေးကြာသွားလိုက်တဲ့အချိန်ကမှမက်ဆီမပြိပရာအဲ့ဒီမှာဒင်းဆိုပြုတ်ကြအောင်မှန်ပါဟင်းငါလုတ်ရမရှိတော့ဘူးအဲ့လိုသွားသေးမှန်ပါသေးတော့မှဟာတခါကြီးသူကပြောထားတာကိုမှန်ပါအရှင်မရတဲ့ယဟာကိစ္စများပြီးလို့ရှိရင်တပိတော့သိပြစေဖျားဆိုတော့ဟာတကကြီးဥပဇင်းပရမအတိဒုတိယအတိတတိယအတိသရုတ်တအတိအတိ၄မျိုးပြောင်းသွားပြီမှန်ပါဗျာစိတ်ပြောတာမှန်ပါနော်အတိ၄မျိုးပြောင်းသွားပြီဥပဇင်းကျင်းเสียမရှိတော့ဘူးသိเสียလည်းမရှိတော့ဘူးအတိရသွားပြီတကကြီးဟဲ့မှန်ပါအဲ့လိုပြောရင်သူကမှားထားတာကိုအဲ့ဒီတော့အရှင်ဖျားအဲမကြွပါနဲ့တော့ဗျာတပိတော့ကမ္မဘုရားဆိုလေးတိုင်စင်လေးဆောက်ပါမှန်ပါဗျာအဲ့ဒီလေးတိုင်စင်ကလေးဆောက်ပြီးတဲ့ကွာတခါကြီးအဲ့ဒီတဝါပဲချမ်းသာတယ်သူများဖို့မပါခဲ့ဘူးမှန်ပါဗျာအဲတရားပြဖို့လည်းမပါခဲ့ဘူးမှန်ပါအဲကိုဖို့ကိုလှုပ်လာတဲ့တရားမှန်ပါဗျာနော်ကိုဖို့ကိုလှုပ်လာတာသာဝေကကြီးဖြစ်ပြီးကျင့်ညာအလုတ်အထုတ်လာတဲ့တရားကိုယ်လိုခြင်းလို့ပြနေတဲ့တရားလည်းမဟုတ်ဘူးမှန်ပါလောဘတက်မဲ့ပြီးငွေခံပြီးတော့လုံးတယ်တရားလည်းမဟုတ်ဘူးမှန်ပါငွေလိုခြင်းတစ်ပြားတိုင်းပဲမှန်ပါဗျာအသေးခံပြီးတော့နော်မှန်ပါငွေလိုခြင်းတစ်ပြားတိုင်းပဲတခါကြီးမှန်ပါဗျာအဲမရှိရင်တစ်ပြားတိုင်းပဲမှန်ပါအဲ့တော့ကိုယ်ပါကိုကျင့်လာတဲ့တရားပါလို့
မှန်ပါ။အဲသူများကိုမပါခဲ့ဘူး။မှန်ပါပဲ။ကို့ဖို့ကိုလှုပ်လာတဲ့တရား။မှန်ပါ။အဲ့ဒီတော့နောက်ကြတော့မှတကကြီးတဝါလည်းရပြီးရောတစောင်းမုံလာကြတဲ့အချိန်ခါကြတော့တစောင်းမုံလာ $1 ပဲလာကြတဲ့အချိန်ကသန်းကောင်ကျော်နှစ်ချက်တီးလောက်ကြတဲ့အချိန်ခါကြတော့တကကြီးနှလုံးဥပဇက်ကနေပြီးတော့တခါတည်းကိုအဲအသိစိတ်ရပ်ပြီးတော့တခါတည်းကိုရပ်ပြီးထားလိုက်တဲ့အချိန်ခါကြတော့တကကြီးတွားပြီးတော့မြင်ကြကြီးမှန်ပါဘယ်လိုမြင်လဲဆိုတော့တကာ3လောက်လျှောက်ဥပဇက်ကကူလေးထဲမှာနေမှန်ပါကူလေးထဲမှာဒီမှာနှစ်ချက်နဲ့တစ်ချက်ကြားတဲ့သူပါရဲ့တကကြီးမှန်ပါနှစ်ချက်နဲ့တစ်ချက်ကြားကြတော့တကာ3လောက်လာတကာ3လောက်လာတော့ဘယ်တကာလဲပြမာကြီးတော့မှန်ပါဗျာမြမာကြီး၃ရောက်လာတဲ့အချိန်ကလက်ဥတော်ကတော့မဆင်ញင်လိုက်တဲ့အချိန်ကမသိပါဘူး။မှန်ပါ။မဆင်ញင်လိုက်တဲ့အခါဘာကြောင့်မသိရလဲဆိုတော့ဆင်မဆင်ញင်ပဲ။မှန်ပါဗျာ။မဆင်ញင်တော့အော်ဘယ်ကပုံကိုလဲညကြီးတကောဘာကြောင့်ဘယ်သွားမြဘယ်ကိုသူများဘွားကြမလဲလို့ဥစဉ်ကလည်းလေးတိုင်စင်ကလေးကဖွေးကြတဲ့ကလေးကအဲ့ဒီရှိကဆင်ဆင်လေးတော့ရှိတယ်အဲ့ဒီဟိုချီနေတက်တဲ့အဆင်ကလေး။မှန်ပါဗျာ။အဲ့ဒီလောက်ပဲရှိတယ်တကကြီး။မှန်ပါဗျာ။အချိန်ကအဲ့ဒီလောက်ရှိတယ်အချိန်လေးကအဲ့ဒီလောက်ရှိတယ်။လူ၃ရောက်ခိုင်သာယုံလေးပဲရှိ။အဲ့ဒီတော့တကကြီးဒီအချိန်ပတိဒီတကားကြီးကဘယ်များပွားကြမလို့ပါလိမ့်မလဲလို့ပြကြမလို့ပါလိမ့်မလဲလို့မှန်ပါဥပဇင်ကလည်းကြိတ်နေတာကြိတ်နေတဲ့အချိန်ကတခါတည်းဥပဇင်ကူလေးကိုတခါတည်းတန့်တက်လာမှန်ပါတန့်တက်လာတဲ့အချိန်ကဥပဇင်ကလူရယ်ပဲမှတ်တယ်သူတို့ကြိတ်လိုက်တော့တခါကြီးကြိတ်လိုက်တဲ့အချိန်ကဖော်လုံးတွေဖော်လုံးတွေတဲပြီးတော့တခါပိတ်ဖြူနေကြီးဝက်လာမှန်ပါပိတ်ဖြူကြီးပဲအော်ဒါကြောင့်ပြုံးမနေဆိုတော့မဆင်ញင်တော့မသိဘူးမှန်ပါလူရယ်လို့သွားသိဘယ်ကတကားဒီပါလိမ့်မလဲအချိန်မရှိပါဘာလို့လာပါလိမ့်မလဲဆိုတော့အဲ့တော့ဥပဇင်းရဲ့ခွေးကလေးကလေးလည်းလှမ်းပြီးတက်ပြီးတော့တကားတဲ့တကား၃ရောက်ထိုင်ပြီးတော့ဥလည်းတိုက်လိုက်ရောအဲ့ဒီမှာဆင်ញင်ကြည့်ကြမှန်ပါဆင်ញင်ကြည့်တယ်မြမကြီးတွေဖြစ်အေးမြမကြီးတွေပါလားငါလူတွေအောင်တယ်မြမကြီးတွေပါအဲ့ဒီမှာဥပဇင်းကမေးဟာတကားဒီဘာလို့လာငါရှိအရှင်ဘုရားသာသနာအချိန်ပွင့်ဖို့အချိန်ကြတာပါဘုရားမှန်ပါအရှင်ဘုရားသာသနာပြုဖို့အချိန်ကြတာပါဘုရားတဲ့哦တကားတို့လာတာသာသနာအရှိန်လားငါလည်းတရားလည်းမပြောတတ်ဘူးတရားလည်းမပြတတ်ဘူးမှန်လားပါဗျာတဲ့အရှင်ဘုရားနောက်ပိတ်ဆုံးသာသနာအချိန်ကြလာလို့ဘုရားတပည့်တော်တို့လာရပါတယ်ဘုရားတို့အီးသာဓုသာဓုသာဓုသုံးချိန်ဟောတယ်တပည့်တို့ပြန်ဝက်ပေးပါဗျာမှန်ပါကောင်းပါပြီပြန်ပါပြန်ဝက်ပေးပါပြန်ဝက်ပေးလိုက်တော့မှအဲ့ဒီသဲအင်ကူနေရာလေးကိုအဲ့ဆင်းလဲဆင်းရောအဲ့ဒီမှာတခါတဲ့အဲစိတ်နဲ့တွန်းလိုက်တာအဲ့သဲကိုတခွက်တည်းတခါတည်းမြေကြီးတွေလှုပ်သွားမှန်ပါအေးဒီနေရာသာသနာနေသတ်မှတ်ကြတာပါလားသိအဲ့ဒီတော့မှနောက်ကြတော့မှတခါကြီးတခါကြီးဥစိုးရနေပြီးတော့တခါတည်းသံဝင်တော့ရသွားပါရဲ့ဗျာမှန်ပါအဲ့တော့မင်းကုန်သွားပြီးတော့သူသွားတယ်စွန်လုံးသွားတယ်ငဲမဟာစီးသွားတယ်အကုန်လုံးရှောက်ပြီးမေးတယ်အေးတော်နေကိုတော်ကြီးတပါဟာသူကတော့နတ်ဒီမြမာကြီးကတော့မေးလေသူမှန်ပါဗျာ။သာလွင်လိုက်ပြီးတော့သူစွန်လုံးသွားလိုက်မှန်ပါစွန်လုံးသွားလိုက်ပြန်လဲသူတော့နေဒီဟာကြီးဗျာအရှင်ဖျားတို့စွန်လုံးစာအုပ်ကြီးကနေပြီးတော့တခါတည်းသူ့ဟာသူတော့နေဟာကြီးကျင့်လိုက်တဲ့ဥစ္စာသူပြောပုံစိုးပုံတွေကထူးပါတယ်ဗျာ။ပိဋကပေဒံနဲ့ထောက်ကြည့်ပါစာတတ်တဲ့ပုံကိုယ်တွေပိဋကပေဒံနဲ့လည်းထောက်ပါအကျင့်ကလည်းရှိတော့အကျင့်နဲ့လည်းထောက်ကြည့်သားမှာဗျာ။စကားပြောမှန်ပါဗျာ။မဟာစီးသွားလည်းမပြောဘူးမှန်ပါဗျာ။မင်းကသွားတယ်မပြောဘူးမှန်ပါမပြောတော့အဲ့တော့မှဘယ်သွားရမလဲဆိုတော့ဩဘလူမှလည်းအေးမလုပ်ပါလားဘယ်သွားရမလဲဆိုတော့အဲ့တော့ဝိပဿနာပုံသွားညာလေကတော့ရေးထားတယ်ဒီပုံပေါ်ကြီးအကျင့်လည်းရှိတယ်ငါအလင်းအမြတ်သားလည်းငါပြေးမှာပဲဆိုပြီးတော့တခါတည်းတန်လင်းဆရာတော်ဘုရားကြီးရှိကိုသွားမှန်ပါတန်လင်းဆရာတော်ဘုရားကြီးကလည်းဘာရန္တရ6ပါးတာတက်တယ်တခါကြီးမှန်ပါသာလူကတော့ကြောင်းညာလာလိုက်လေမှန်ပါအဲသာလူကြောင်းညာလာဘာကြောင့်လဲတဲ့အမေတွေကလည်းအနာစိတ်သူကအကျင့်နဲ့ဝဲနေတာကိုမှန်ပါသူကသဘောတရားကြီးပဲအကျင့်နဲ့စာနေနဲ့မမေးဘူးနှုတ်စာနေဥပဇင်းကဘူပိတ်နေတဲ့ဥစ္စာစာမေးလို့အလကားဘောတကကြီးမှန်ပါဗျာဘူပိတ်နေတော့သူကလည်းအကျင့်နဲ့ကနေပြီးသဘောမေးမှန်ပါအဲ့တော့အဲ့ဒီဥစုရကနေပြီးတော့တကကြီးဘလို့သွားပြောလဲဆိုတန်လင်းတော့ရသွားတဲ့ပြီးတော့အရှင်ဘုရားတပည့်တော်တို့တောနေယဟန်ကြီးတပါရှိပါတယ်ဗျာဒီပုံဒီနေ့ဟာဖြင့်သူ့မှာအသိတွေပြောင်းနေပါတယ်ဗျာဟိုတော့ကလူဆိုးကြီးပါဗျာမှန်ပါအနာဆိုးတဲ့ပုံကိုကြီးအခုဟာကန်ဆင့်ပြီးတဲ့အချိန်ခါကျတော့အမတန်သူ့မှာနေဖို့ခိုင်ဖို့လေဟာဖြင့်အမတန်ထူးခြားနေပါတယ်ဗျာအရှင်ဘုရားတို့ခေါ်စစ်သေးလို့ကြည့်ရင်တော့သိပါပါပဲဘုရားဆိုပြီးတော့သူ့အဲ့ဒီလိုသွားပြီးတော့ဤတဲ့နာကတော့မလိုက်နိုင်ဘူးတဲ့
အဲ့ဒီတော့နေရဟန်းကြီးကိုဥစဉ်ကြီးကိုပြိခဲ့ပါတခါရဲဆိုပြီးတော့ခေါ်လိုက်တော့အဲ့ဒီဥစီရကြပြားလာတာပေါ့ဝင်းခါတပြေတော့ဘယ်ရက်ပြားမယ်ဗျာဘယ်ရက်ပြားမယ်ဗျာဆိုတာကိုတခါကြီးမှန်ပါဘယ်ရက်ပြန်ပြီးတော့ဒီမှာပြိခဲ့ပါမယ်ဗျာလို့ဒီလိုပြန်ပြီးတော့လာတော့ပရိညင်ပြိခဲ့မှန်ပါပရိညင်ပြိခဲ့တဲ့အချိန်ခါကျတော့အဲ့ဒီသူပြန်လာပြီးတဲ့အချိန်ခါကျတော့ဥပဒေရှိလားမှန်ပါဥပဒေကတော့သိပြီပြီဒီမှာမြမကြီးတွေလာတယ်ကွာသိပြီပြီအဲ့တော့တခါကြီးလာတယ်အရှင်ဗျာတပြေတော့မနေနိုင်ဘူးဘယ်လိုဖြစ်မှမသိဘူးမှန်ပါတပြေတော့တော့စိတ်ခဲလဲဘယ်လိုညမအိတ်နိုင်မထိုင်နိုင်ဘူးဖြစ်တာပဲဒီလိုနေလို့ရှိရင်ဖြစ်ကျွတ်တဲ့ကျွတ်ထိုက်ကျွတ်ခွဲတဲ့ပုံကိုယ်တွေကမကြွရတော့ဘူးမှန်ပါဒီတိုက်သွားလို့ရှိရင်ဖြစ်အင်းကိုချိုးနေရကြီးတော့တပြေတော့နေလို့လည်းမရတော့ဘူးဗျာမှန်ပါဟိတ်လို့လည်းမရတော့ဘူးဗျာတဲ့တပြေတော့အဲအဲ့တခါကြီးဥစရာကိုတခါကြီးဘလို့မှမပြောရဘူးတခါကြီးလို့ဒီလိုပိတ်ထားတာမှန်ပါဘလို့မှမပြောနဲ့တခါကြီးတယောက်တည်းသူကရှောက်ထားလို့တခါကြီးတယောက်တည်းသိဘလို့မှမပြောရဘူးဆိုပြီးဒီလိုပိတ်ထားမှန်ပါပိတ်ထားတော့အဲ့တော့မှလမ်းလွင်တော့ရသွားပြီးပြောတော့အရှင်ဗျာတဲ့တပြေတော့မနေနိုင်ဘူးဗျာတပည့်တော်တန်ဝင်တော်ရသွားပြီးတော့တန်ဝင်ဆရာတော်ဘုရားကြီးကလည်းပိဋကအနက်6ချားပါလေဗျာတဲ့ဘာဒန္တရဘာသာ6ပါသာဟာဖြင့်ပိဋက3ပုံကိုရနေပါလေဗျာတဲ့တန်ဝင်ဆရာတော်ဘုရားကြီးကအဲ့ဒီပုဂ္ဂိုလ်ကြီးကအကျင့်နဲ့မှာကျင့်နေတဲ့ပုဂ္ဂိုလ်ကြီးဖြစ်ပါလေဗျာတဲ့အရှင်ဘုရားအဲ့ဒီကိုတပည့်တော်လာဖို့ဟာကိုတပည့်တော်လျှောက်ခဲ့ပါလေဗျာတဲ့မှန်ပါဟာတကကြီးဝေခံခဲ့သလားဝေခံခဲ့ပါလေဗျာဟာတကကြီးမှားတော့ဘူးတကကြီးငကိုတော့ဥစဉ်ပြောတယ်ဘလို့မှမပြောနဲ့လို့ပြောထားတာပဲတခါကြီးဘာလို့ဘွားပြောလဲတပည့်တော်ဘယ်လိုဖြစ်မှမသိဘူးဗျာဥပဇင်းကသာမတဘူးလို့သာမတဘူးလို့စာနဲ့မင်းရင်ဘယ်နဲ့လောက်ပါလဲသာမတဘူးလို့ကဲတခါကြီးဝေခံခဲ့တော့ဥပဇင်းလိုက်ပါမယ်မတကားသူဘိဒက3ပုံမေးယုံမယ်လို့မှန်ပါဘိဒက3ပုံတည်းကမေးယုံမယ်လို့မေးမင်းစီလို့ဥပဇင်းကအကျင့်နဲ့ပြေမယ်အဲ့တော့နောက်နှစ်ရက်လောက်နေကြတော့ကားသုံးစီးနဲ့တခါတည်းတန်လွင်တော့ရဥစဉ်ပဲ့သွားမှန်ပါပဲတန်လွင်ပဲ့သွားတယ်တန်လွင်ရောက်သွားတယ်ခင်မနဲ့တစ်ချိန်စစ်တယ်ညတစ်ချိန်ကြက်စစ်မနဲ့9နာရီကနေပြီးတော့10နာရီတောင်တနာရီစစ်မှန်ပါပဲညနေ3နာရီက6နာရီတောင်တစ်ချိန်စစ်မှန်ပါပဲပရမတ်ကြီး4ရက်စစ်တယ်ခင်မှန်ပါပရမတ်ကြီး4ရက်စစ်ပြညတ်က3ရက်စစ်မှန်ပါပရမတ်စစ်လို့ကုန်တဲ့အချိန်ခါကျပြညတ်ကိုစစ်တယ်ပြင်းရကြတော့တခါကြီးဥပဇင်းကစိတ်ကလည်းပါမမပါပဲကိုမှန်ပါအဲ့တော့ပြင်းရစစ်တဲ့အချိန်ခါကျတော့အရှင်ဘုရားတပည့်တော်မေးပြရသည်အရှင်ဘုရားနဲ့တပည့်တော်နဲ့ဘယ်လိုအကြောင်းအကျိုးဆက်မိတယ်လဲအရှင်ဘုရားတပည့်တော်အိရှင်မင်းဖြစ်ပါတယ်ဗျာဘရုံမောက်ထောရဘုရားဆိုဘုရားလည်းကအိရှင်မင်းမရှင်မင်းရပါဗျာမှန်ပါဗျာအရှင်ဘုရားကဘာမဲ့ဆရာတော်ဖြစ်ပါတယ်ဗျာမှန်ပါဗျာအရှင်ဘုရားဘာမဲ့ဆရာတော်ရှိမှတပည့်တော်ပညာသင်ရပါတယ်ဗျာမှန်ပါပညာသင်ရောအခုပြစ်စုံပါကာလမှာအရှင်ဘုရားဟာကတ္တာနဲ့သိပြီဦးဇင်းကြီးတဲ့သေတော့ဘယ်လိုသေလဲတဲ့အခုဘယ်လိုကနေပြီးလာပြီးသေရတယ်အရှင်ဘုရားလာတဲ့ဥစ္စာမြမကလာပါတယ်ဘုရားမြမပြေကလာပါတယ်ဒါမြင့်ရင်တဲ့သူကလည်းနည်းနည်းတမာရီအရှင်ရောက်သူသိတယ်တကယ်ကြီးမှန်ပါဟဲ့ကိုရောကြီးတဲ့ကိုရောကြီးအရှင်မဘာလာတယ်လေတတိတော်ရှင်မြမကြီးသုံးအောင်လာပါတယ်ခင်ဗျာအဲ့ဒီမြမကြီးဘလို့များသိဘလို့မိတ်ဆွေလဲသိလားသိပါတယ်ခင်ဗျာအရှင်ဘုရားခိုးတုန်းကမြမ20မှာအောက်ကရာပထမဇာန်လုံးကတော့အရှင်ဘုရားအဲ့ဒီမှာမြမကြီးနေတုန်းကအဲ့ဒီမှာအရှင်ဘုရားမိတ်ဆွေတွေပါခင်ဗျာသူကသိတယ်တခါကြီးတာမန်ဆရာကတမာတိအကောင်အဲ့ဒီတော့ဥပဇင်းကပြောကဲတဲ့ကျုပ်ဖုန်းတော်ကြီးဟာတဲ့ကိုတော့ကဘယ်မှာသိခဲ့လဲအရှင်ဘုရားသိခဲ့တဲ့ဥစ္စာညီကိုနောင်ရဲ့မင်းတပရှိတဲ့နဲ့ကအရှင်ဘုရားတို့ထွက်ပြီးတော့ပြေးရပါတယ်ဗျာရန်သူတိုက်ပြေးလိုက်တဲ့ကာကြီးတော်တဲ့မှာအရှင်ဘုရားအဲပင်လယ်ဆောင်မှာအရှင်ဘုရားသိရပါတယ်ဗျာမှန်ပါဗျာသူကနည်းနည်းသိအဲညီကိုချင်းအဲတိုက်ပြေးကြီးမှာညီကိုမြင့်စီပြီးပြေးတာမြင့်စီပြီးပြေးတော့သူ့မှာပင်လယ်ဘေးကျတော့တခါတော်တဲ့တောင်ထဲရောက်သွားတဲ့အချိန်ခါကျနိုင်ငံချားဘူးတဲ့မှန်ပါနေငါကြဆိုတော့အဲ့တော့တောင်းတဲ့ကြတော့မြင့်စီပြေတော့အဲ့မှာသူ့မှာသေးရဘယ်မှာသေးရလဲခမင်းမစားဘာမစားနဲ့ဆိုပြီးတော့တခါတည်းအဲ့ဒီမပင်လေဘေးကိုတခါတည်းကန်းကောင်းပေါ့ကုန်းတပိုက်ကြီးတပိုက်သေးကြမှန်ပါပဲအဲသူတို့ကြီးကိုညအဲ့တော့ကောင်းပြီကိုရောကြီးရေတဲ့ဒါပြည့်ညက်တည်းသူမဲတယ်မှန်ပါကောင်းပြီကိုရောကြီးရေသိကျင်တယ်တဲ့ဦးစင်ဟောသိကျင်တော့သူများကြီးပြောတယ်
เทวราจีหาอวิสิจะนี่เด้ลูกပြောเลยเอ้ยเทวราจีกูอาศีมันพะยาเด้จีซ้ํามาอูพะยาเด้มาล่ะพะยาเด้ตะบี้ก็ตลอดทินเจมาจีเนี่ยบาลิพะยาเทวราจีจีซ้ํามาอูไอ้เหรอตัวอ่ะไม่เหรอเทวราจีจีไข่เลยมามาเทวราจีจีไข่เลยเทวราจีตั้วเนี่ยอะกูจะที่ออกจ่าโตเทวราตะมาเทวราจีอ่ะเบลูกค้าเนี่ยละมัดตะจีพะยา ตุ๊กโกมาบาลิเมียนแล้วเผียชิบไผ่กันนี่ปิ๊ดตะคะจ้อกันนี่ปิ๊ดชิบกูตันจุนนี้ถั่วแต่เบ้ตะเจ็ดตะเจ็ดกันตันจุนนี้ถั่วแต่สะโอ้กันนี่ปิ๊ดเงเร่ปอกถั่วแต่ไอ้นี่ตันจุนนี้เลตันจุนนี้เนี่ยตะคะเมี้ยกาตะเผียๆเผียๆเมี้ยนี่ตีซ้อตะดิล้องนี่ล่ะคันนากูนี่เนี่ยเมี้ยตะฮ้องๆเนี่ยไอ้หลองจ้อมไม่จ่าเลยอ่ะเว้ยอ้าวมัดตะจีมาเผียมามาแกตาเมี้ยเนี่ยเทวดาจีอ่ะมัดตะจีดอกคันปิ๊ด
တော့အစားသသကတခါတည်းကိုခန်းနေရတဲ့ဥစ္စာပက်လက်ကြီးပက်လက်ကြီးလူးလှိမ့်ပြီးတော့တခါတည်းကိုအဲ့ဒီခန်းနေအစားသဘခန်းနေရတဲ့အနက်ကဘာခန်းရလဲတဲ့အခုတခါကြီးတို့ဦးစင်းတို့စားလိုက်တဲ့အချိန်ကနားပြမပေါ့မလားတဲ့မှန်ပါတော့ပါနားမှုန့်ပြီးတော့လေချက်ထားလေမှန်ပါငပြေမတွေပါလေမြတ်မှုန့်ပြီးတော့ခင်လိုက်လို့ချင်းတဲစားလို့ကောင်းမှန်ပါပဲနော်နာမည်မပြပေါ့ပြီးတော့မချက်ဘူးလားချက်ပါခမုံသားချက်အောင်ပါမှန်ပါနော်မချက်ဘူးလားခမုံသားချက်ပါနာမည်မလုံးသိကေများစားလေးနဲ့များပေါ့ပြီးတော့กินလိုက်ရင်ဟိုတုန်းကသိစားလို့ကောင်းမှန်ပါနော်အစာသဘဘယ်လိုခန်းနေရလဲကွာမှန်တော့ပါဗျာအစာသဘပက်လက်ကြီးပါဗျာပက်လက်ကြီးဟာဘယ်လိုခန်းနေရလဲသုခန္ဓာကိုဟာဖြင့်တကောလုံးဟာဖြင့်ပါးရီရောမျက်ခွက်တီရောလက်ပင်းတီရောလက်တီရောအကုန်လုံးဓာတ်နဲ့ပေါ့ပြီးတော့သွေးရရဲ့တန်ရဲနဲ့မင်းပေါ်မှာတခါတည်းပက်လက်ကြီးပါဗျာအစားအစားလက်ခံရမှန်ပါပက်လက်ကြီးခံရပါလေခင်ဗျာ။ဩအဲ့တော့မှ तू ကပါဠိလေးလို့ရော့ပြီးတော့တခါတည်းစာတဲ့ကလည်းပါဠိလို့လို့ရော့တပြည့်တော့တော့စာမသိပါဗျာ။အဲ့ဒီမေးလိုက်တဲ့အခါပြညာစစ်လိုက်တဲ့ဥစ္စာမြေကြီးကနေပြီးတော့ကဲမြေကြီးတစ်ထပ်ဖောက်ကြည့်လိုက်ပါဦးဖောက်ကြည့်ခိုင်းတယ်။မြေကြီးကဖောက်ကြည့်ဘာမြင်လဲရေမြင်တယ်။ရေရဲ့ကိုကြည့်တယ်ဘာလို့မြင်လဲ။အဋ္ဌိပတ်တကုတ်ရှိတဲ့နတ်နဂါးတွေပါဗျာ။မှန်ပါ။အဲ့ဒီအောက်ကဘာရှိသေးလဲ။လာပြင်းကြီးရှိပါတယ်ဗျအဲ့ဒီလာပြင်းပါရှိလေအဲ့ဒီဘာတကုတ်ရှိတယ်နတ်ကလုံးတွေပါဗျာသူကပြင်းညက်ကြီးစစ်တော့ပြင်းညက်ကြီးဖြေးနေရတယ်တခါကြီးမှန်ပါသုံးရက်လက်စစ်ပြီးရောအဲ့ဒီတော့မှသူကတပြည့်တော့9ရက်9ရက်စီသွားတပြည့်တော့ပြန်ဝင်ပေးပါဗျာပြန်ဝင်ပေးပါဗျာဆိုတော့တခါတည်းကိုပြန်ဝင်ပေးပါဗျာမပြရသေးမှန်ပါကိုတော်ကြီးတဲ့တပြည့်တော့ကြောင်းတခါကြောင်းမှဒီဟာဖြစ်တန်ကျိုးတွေရိုက်ပြီးတော့တခါတည်းကိုဆက်ထားပါတယ်ဗျာရှမ်းပြေသွားတဲ့ပုံကူလေးလည်းရှိပါတယ်အဲ့ဒီတော့ပုံကူတူးကြီးရှိတဲ့ဟီလာပြီးတော့ဖူးကြဆိုပြီးတော့တပြည့်တော့တန်ကျိုးရိုက်တော့နှစ်ရက်လောက်စောင့်ပါဦးဒီလိုမေးတယ်တခါကြီးမှန်ပါအဲ့ဒီတော့နှစ်ရက်လောက်စောင့်တာတဲ့အဲ့ဒီတော့အကျင့်နယ်ကဆိုတော့မေးတော့မေးတတ်တယ်တခါကြီးအဲ့ဒီတော့အဆုံးသတ်ကလေးတန်လွင်ဆရာတော်ဘုရားကြီးမေးဖို့မေးဒီလေးတွေကရှိကြတာပြောတော့မေးပြမယ်နော်မှန်ပါအဆုံးသတ်ကျင်တော့အဲ့ဒီတော့တခါကြီးဝိပဿနာနဲ့ပရမတ်နယ်ကနေပြီးဖြေးလာခဲ့တဲ့ဥစ္စာကအဖြေတွေကတော့ထွက်လို့ကုန်းလာခဲ့မှန်ပါကုန်းလာတော့ပိတ်ဆုံးကြတော့ဥပဇင်းကဖြတ်ချင်မှန်ပါဖြတ်ချင်တော့အဲ့ဒီတော့သူတို့စာနယ်ကသိနေတဲ့အသိကတမျိုးဟုတ်တကကြီးမှန်ပါအဲ့ဒီတော့အကျင့်နယ်ကသိတာကတမျိုးဟုတ်တကကြီးမှန်ပါအဲ့ဒီတော့ပိတ်ဆုံးဝိပဿနာအဲပရမတ်ကြီးလေးရစစ်တဲ့ပိတ်ဆုံးနဲ့ကြတော့ဥပဇင်းကဖြတ်တော့မှန်ပါဖြတ်တော့မယ်နေတော့တလောကလုံးဟာတကကြီးရုံဏတို့ဤသဘာဝတရားဟာမြက်စီတမိခရတပြက်လက်တွေ့ရုပ်ကလေးကတော့နာဂရီတသိချုပ်ပြောက်ဖြစ်ပြက်နေတဲ့ရုပ်တရားလေးကတဖွားဖွားပြိုးပြက်တဲ့သဘောတရားလေးဟာဒိဋ္ဌရံတရားနမိတ်ကင်းနေတယ်တကကြီးမှန်ပါဗျာနမိတ်ကင်းနေတရားသုံညဖြစ်နေပြီတကကြီးမှန်ပါသုံညဖြစ်နေတဲ့ဥစ္စာကိုအဲဒီကပြညတ်တို့တင်စားပြီးတော့တခါတည်းကိုပြောနေရတယ်အဲ့ဒီတော့ပြညတ်တို့တင်စားပြောတော့ငါဒီနေ့တော့ငါတို့တော့သူတော့သိမယ်မဟုတ်ဘူးငါဒီနေ့သူ့ကိုငါဖြတ်တော့မှန်ပါဗျာငါကြောက်ရှင်းနေလို့ရှိလို့ရှိရင်ကြားနေလေမှန်ပါအဲ့တော့သူအမေကငါဒီနေ့တော့ငါဖြတ်တော့မယ်ဆိုပြီးတော့ပရမသစ္စာနယ်ကပရမကိုဖြတ်တော့မယ်ဆိုပြီးတော့အဲ့တော့သူကမနဲ့တစ်ချိန်ညတစ်ချိန်ဟုတ်တယ်ကွာမှန်ပါလေးရဲ့အစီမှာမနဲ့ကြတော့အဲ့ဒီအချိန်ကမှသီလရှင်နေသံဃာတွေကအဲ့တော့သံဃာတွေကသူ့ကျင့်နေတဲ့ဥစ္စာအပအသိ30ရှိနေတယ်ကွာမှန်ပါသံဃာတွေကလည်း6နာထောင်တယ်သီလရှင်တွေကလည်း6နာထောင်လူတွေကလည်းဝိုင်းနေတယ်ဟုတ်လားအဲ့တော့ဒီနေ့တော့ဖြတ်တော့မယ်လို့အဲ့တော့သူကဥပဇင်းတို့ဒီလိုကလထိုင်ပေါ်သူကထိုင်တယ်ဥပဇင်းကတကကြီးလိုပစစ်တူးတုံးပြီးတော့ရှစ်ခိုးပြီးတော့အဲ့ဒါဖြေးနေရမှန်ပါထေကြီးဟိုတကကြီးမှန်ပါအဲ့ဒီတော့ထေကြီးဆိုတော့အဲ့ဒီမနဲ့ဖက်လေးရဲ့အစိပရမစစ်နေတာလေးရဲ့အစိကျတော့ဥပဇင်းကဖြတ်မယ်ငါဖြတ်လို့လဲသူသိမှာမဟုတ်ဘူးမှန်ပါ
ဘယ်လိုပြောလိုက်တယ်ဆိုတဲ့ဥစ္စာလဲသူသိမှာမဟုတ်ဘူးတခါကြီးမှန်ပါဘူးမသိတော့ဒီနေ့တော့ငါဖြတ်တော့မယ်ဆိုပြီးတော့တခါတန်လဲဆရာတော်ဘုရားကြီးမနေ့9နာရီတို့ပင်ပင်တော့အဲ့တော့ရှေ့ရောက်သွားရှေ့ရောက်သွားတော့အဲ့ဒီနားမှာသူ့ကြီးမှာကျင့်ကြံအထုတ်နေတဲ့ယောဂီတွေကလည်းယောဂီတွေကလည်းရှိတယ်သီလရှင်တွေနဲ့ဆိုတော့30လောက်ရှိတယ်ဆင့်အောင်မှန်ပါဘူးဘယ်လိုမေးလိုက်လဲဆိုတော့ဟာတော့နေဦးစင်းကြီးရေဟောဟောကသီလရှင်တွေဘာသီလရှင်တွေယောဂီတွေဘာမြင်လဲတဲ့ဦးစင်းပြောလိုက်တဲ့ဥစ္စာ तू မသိဘူးမသိဘူးဆိုတာလည်းသိမှန်ပါ तू မကြိုက်ဘူးဆိုတာလည်းသိမှန်ပါ तू ကစာနေရောတခါကြီးစာမေးမေးရစာမေးမေးစာသိသိပါမှန်ပါအဲ့တော့ဦးစင်းကနေပြီးတော့ဦးစင်းကြီးတဲ့ဟောအောက်ကယောဂီတွေဘာမြင်လဲတဲ့တီးနေပါတယ်ခင်ဗျာမှန်ပါမသိဘူး तू တီးနေပါတယ်ခင်ဗျာမှန်ပါအဲ့တော့တီးနေပါတယ်ခင်ဗျာဆိုတော့တခါတော့ပက်လက်လာလိုက်ပက်လက်လာပြီးတော့တခါတည်းကို तू ဆင်းရဲလိုက်တယ်အဲ့တော့ဥပဇင်ကသူ့စိတ်ကြည့်ဟာဘုန်းကြီးတကားတဲ့ကိုဆင်းရဲတဲ့သူဘယ်လိုဆင်းရဲလဲငါစစ်လာတဲ့ဥစားဟာဒီမှာ၃ရက်ရှိပြီသူဆင်းရဲလားဆင်းရဲလားအကုန်လုံးတက်ပြီးတို့လာတယ်တလောတာလုံးကအကုန်လုံးအပြည့်ကြီးမြင်နေရမယ်အခုဘက်နဲ့တီးတယ်လို့ပြောတဲ့ဥစားစားတယ်ကလည်းမပါဘူးပြက်ထားတိတ်နေလို့ရှင်နောက်သေအောင်အပြည့်စိနေရင်နော်အပြည့်စိသေအောင်ပေါ်တကားကြီးနော်နောက်လည်းသေအောင်မယ်မဟုတ်လားပြက်ထားသေးရင်နောက်လည်းပြက်အောင်မယ်အဲပြက်လို့လက်ဆက်သတ်ပါအောင်မလားတခါကြီးတော့ဥပဇင်းတို့ဟာအတိတ်ကလည်းပြက်ခဲ့တယ်အခုလည်းပြက်တော့ပြက်တာသိတယ်နောက်လည်းပြက်လို့ရုံမှာပြက်လက်ဆက်သုံးပါအောင်မလားမသုံးနိုင်ပါဘူးခင်ဗျာသဘောလေးပြောချင်လို့ပါမှန်ပါပြင့်စင်လေးလည်းပါသွားအောင်လို့ဒါကဟိုတဲ့ထေထုပ်ပတ်တိကိုပါမလို့နောက်ထေထုပ်ပတ်တိကိုတခါကြီးတွေကလောက်ပါဘုရားဆိုလို့ထေထုပ်ပတ်တိလေးလည်းအဲအစစ်အစေးလေးလည်းပြက်သွားအောင်သဘောပေါက်အောင်လို့ပြင့်ထားတဲ့တရားဒီမှာစာအုပ်ထဲကတရားမဟုတ်ဘူးမှန်ပါရှင်းပါရဲ့ခင်ဗျာနော်မှန်ပါအဲ့တော့တန်လွင်ဆရာတော်ဘုရားကြီးကနေပြီးတော့မေးလိုက်တဲ့အချိန်ကမှအဲ့တော့သူဆင်ရင်လိုက်တယ်ပက်လက်ကြီးလှန်ချလိုက်တယ်ကလတ်ဆိုင်ပေါ်ပက်လက်ကြီးသူ့ကလတ်ဆိုင်ကဟိုတဲ့တော်တော်လေးရှည်တာဟုတ်မှန်ပါဥပဇင်ကတီးပါတယ်ဖရားလို့ဒီလိုပြောလိုက်တာဟုတ်တီးပါတယ်ဖရားလို့ပြောလိုက်တဲ့အချိန်ကပက်လက်ကြီးပြောင်းဆိုလှန်ချလိုက်တခါတည်းငါစစ်လာတဲ့ဥစ္စာ၃ရက်ဒီကနေ့ပါနဲ့၄ရက်ရှိပြီဟိုစစ်လာတဲ့ကတန့်တက်လာတဲ့ဥစ္စာကပက်နေလေတလောကတော့ပြက်နေရပါကြီးပဲပက်နေကြောင့်တီးတယ်လို့ပြောတဲ့ဥစ္စာဘယ်လိုပါဘယ်လိုဟာလဲမှားသွားပြီသူစင်ရတယ်ဥပဇင်ကတော့သိပြီမကြိုက်ဘူးဆိုတာသိတယ်ညနေကျမှငါပြေးမယ်ငါဆုံးသမယ်သူသဘောကြအောင်ငါပြေးပေးမယ်ဆိုပြီးတော့ဥပဇင်ကတခါတော့ပြိုက်မှန်ပါပဲသူတခါတော့မျက်စိကြီးမေးပြီးတော့ဆင်ញင်းပြီးတော့တခါသူ့စိတ်တယ်ဥပဇင်ကသူ့စိတ်ကြည့်နေတာမှန်ပါသူ့စိတ်ကြည့်ရင်သူကတော့မကြိုက်ဘူးမကြိုက်ဘူးမကြိုက်ကညနေပြေးမယ်ညနေကျမှသူသဘောပေါက်အောင်ငါပြေးမယ်အဲ့လိုဆိုတော့သူစဉ်းစားပြီးတော့နေတော့တနာကြီးလဲပြေးလဲပြေးလဲသွားရောဟာနာကြီးကြည့်စမ်းမအောင်လဲတနာကြီးလဲပြေးသွား9နာရီက10နာရီလဲထိုးသွားကဲညနေမှာညနေမှာတကယ်ဦးစင်ကြီးသွားအောင်တယ်သူစိတ်မကောင်းမှန်ပါစိတ်မကောင်းဘူးဆိုတာလည်းသိတယ်သူမကြိုက်ဘူးဆိုတာလည်းသိမှန်ပါဒီကသူစိတ်ကြီးကြိတ်တာသူစိတ်ကြီးကြိတ်တာတော့အဲ့တော့ပြန်လာပြန်လာတော့ညနေတကကြီးဒီတစ်ခါကျတော့တကကြီးသုံးနာရီမဟုတ်ဘူးနှစ်ချက်ထိုးကခေါ်တာပဲမှန်ပါသွားရတာပဲတကကြီးအဲ့တော့ပြေးတယ်တကကြီးဟိုကျတော့သူ့နားကလက်တန်းလေးရှိလက်တန်းလေးကိုဘယ်လိုလှုပ်လိုက်ဆိုတော့ဆရာတော်ကြီးကလောက်တော့ချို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 လေးမေးတာမှန်ပါယောဂီတွေလည်းစောင်းယောဂီတွေအရင်မေးတယ်မဟုတ်ပါဘူးကိုတော်ကြီးရဲ့ဦးစင်ကြီးသူယောဂီတို့ဘာမြင်လဲတီးပါလေဗျာဒီလိုပြောရင်မှန်ပါနောက်တစ်ခါကျတော့ဘယ်လိုသူ့လက်တန်းလေးဒီကရှိတယ်ဆိုတာလေအတံပြောက်ဒါပါကြတယ်တီးတယ်မှန်ပါအဲ့တော့ဒီလိုပြောလိုက်တော့ तू မကြိုက်မှန်လားပါဗျာတတိယရှောက်ပါရစေဗျာမြင်နေတဲ့သဘောတရားကတော့တလောကလုံးမှာမျက်စိတမိတ်လျှက်တပြက်လက်တွဲရုပ်ကလေးကတော့နာဂရီသတိချုပ်ပြောက်ပြက်ပြက်နေတဲ့ဥစ္စာတပြည့်တော့အပြင်အာရဏ6ပါးပြုတ်ကျပြီးတော့ခဏကျင်းနေပြီးတော့အာယုံမြောက်ပြက်တဲ့ရုပ်တရားလေးတွေတဖွာဖွာပြုတ်ပြက်နေတဲ့ဥစ္စာတော့မြင်ပါတယ်ခင်ဗျာမှန်ပါမြင်တယ်လို့သတ်မှတ်လိုက်ပြင်ကြပါဗျာမှန်ပါပြက်တယ်လို့သတ်မှတ်လိုက်ပြင်ကြကြည့်ခင်ဗျာမှန်ပါပြက်တယ်လို့သတ်မှတ်လိုက်ပြင်ကြမြင်တယ်လို့သတ်မှတ်လိုက်ပြင်ကြသိတယ်လို့သတ်မှတ်လိုက်ပြင်ကြမြင်တာလေးတပြည့်တော့ရက်နေတယ်ပြက်တယ်လို့လည်းမရှိဘူးလို့မြင်တယ်လို့မရှိဘူးသိတယ်လို့မရှိဘူးတပည့်တော်ရက်နေတာဗျာတီးနေတာအသာလည်းမကြားဘူးလားတကြားတယ်အသာပြက်တယ်လို့လည်းမသိဘူးကြားတယ်လို့လည်းမသိဘူးသိတယ်လို့လည်းမရှိဘူးလို့ကြားကြားတာလေးပဲသိတယ်ကြားကြားကရက်နေတာပဲလို့တပည့်တော်လွတ်နေတယ်တီးနေတယ်မှန်ပါဗျာနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တော့အနားလို့သိလိုက်ရင်ပြင်းကြတယ်မှန်ပါပြက်တယ်လို့သိလိုက်ရင်ပြင်းကြတယ်နာနေတယ်လို့သိလိုက်ရင်ပြင်းကြတယ်မှန်ပါဒီကနာနာငါမမတ်တက်ကလေးရက်နေတာနန်းတယ်မရှိဘူးလို့ပြက်တယ်မရှိဘူးလို့အနှံ့ရလို့မရှိဘူးနှာခေါင်းရလို့မရှိဘူးတတိတော့ရက်နေတယ်ဗျာ
စားလိုက်တဲ့ရတာစားလိုက်တဲ့ရတာပေါ်မှာရတာလို့သမားလည်းပြင်းညာပြက်တယ်လို့သမားလည်းပြင်းညာရတာရုပ်ချိုတယ်လို့သမားလည်းပြင်းညာတတိတော့ရတာစားခိုက်ပါလေရတယ်ပါရတီးတယ်လို့ဒါပြောတာပါဗျာမြင်တာကတော့သူ့သဘောသူ့ဟာသူအာယုံရောက်ပြက်နေတဲ့တလောကလုံးကအပြက်နေကြီးပါဗျာပြက်တယ်လို့သိတဲ့ပုဂ္ဂိုလ်မှန်မများကတော့နောင်လက်သေးအောင်ပါဗျာတတိတော့အပြက်ချုပ်နေပါပြီဗျာအပြက်မရှိပါဘူးဗျာအဲ့ဒီလိုပြောတယ်အေးတဲ့ငါအခုမှပဲသဘောပေါက်တော့တကွာဆိုပြီးတော့အဲ့ဒီမှာအဲပတနာပြေးတဲ့တကကြီးနော်အဲ့ဒါကြောင့်မလို့အဲအခုလာရောက်တဲ့ဒကာဒကမကြီးကိုရထားတဲ့တရားကိုပြောတာမှန်ပါစောက်ထဲကတရားပြောတာမဟုတ်ဘူးမှန်ပါနော်စောက်ထဲကတော့ဒကာကြီးတင်လည်းမရဘူးလားရပါတယ်နော်ခလေးတင်လည်းမရဘူးလားရပါတယ်ခန္ဓာတွေကတော့လုံးမရဘူးလုံးမှာပဲရမှာပါနော်လုံးရမယ်တရားလုံးရပါတယ်ကကြာအဲ့တော့လုံးရမယ်တရားခမုံဆရာတော်ကြီးကလည်းတိုက်တွန်းသွားပါတယ်ဟင်းတရာကဒကာရမတွေအဲ့ဒါဥပဇင်ကတော့လေးနဲ့လာပြစ်တာပဲမှန်ပါဗျာလေးနဲ့လာပြစ်တာအတောင်ကျိုးမလားမကျိုးလားတော့မပြောတော့နော်လေးနဲ့လာပြစ်လို့မှဒကာကြီးမှန်တဲ့ပုံကိုလည်းပဲကျိုးမှာပဲမှန်ပါမမှန်တဲ့ပုံကိုကြတော့ဒကာကြီးတစ်ဖက်တည်းအတောင်တစ်ဖက်ကလေးမှန်သွားတဲ့ပုံကတစ်ဖက်တည်းနဲ့ဆောင်းကဆောင်းကနဲ့ပြန်လာပဲမှန်ပါဗျာမပြောင်းလိုက်ကြဘူးနော်အိုးစင်ပြက်လိုက်တဲ့ဥစ္စာတော့တခါကြီးခမုံဆရာတော်ဘုရားကြီးနဲ့ကခမုံကညက်တည်တော့တခါတည်းအတောင်တွေကျိုးကုန်ပြီမှန်ပါဟင်္ဒရာကကျိုးဖို့အရေးကြီးတယ်မှန်ပါပြက်တော့ပြက်တာပဲတခါကြီးလင်းနေတော့ပြက်တော့ပြက်တာပဲတခါကြီးနော်မမှန်လို့ရှိလို့ရှိရင်လည်းဟူးဆိုပြန်သွားတာပဲမှန်ပါမမှန်မှမှန်ပဲမမှန်ရင်ပြန်တာပဲနော်အတောင်မကျိုးဘူးအတောင်မကျိုးရင်ကောင်းနေတယ်အဲ့တော့အတောင်တစ်ဖက်ကျိုးလို့ရှိရင်ပြန်နိုင်ပါဦးမလားမပြနိုင်အောင်ပါလေတဲ့လေးနဲ့ပြည့်တဲ့သစ္စာလေးပါနဲ့မှန်ပါသစ္စာလေးပါနဲ့ပြည့်လိုက်သစ္စာလေးနဲ့ပြည့်လိုက်လို့ရှိရင်အတောင်နှစ်ဖက်ပြန်သားနေတဲ့အတောင်နှစ်ဖက်ဟာခရီးသွားနေတဲ့အတောင်တွေဟာဖြစ်မပြနိုင်အောင်လေးနဲ့တော့ပြစ်တာပဲတခါကျလေးနဲ့ပြည့်လိုက်လို့ရှိရင်အတောင်နှစ်ဖက်ကျိုးသွားရင်ပြန်နိုင်ပါဦးမလားပြန်နိုင်ပါဦးခင်ဗျအဲ့ဒီမပြနိုင်အောင်လို့လေးနဲ့လာပြီးတော့ဟင်္ဒရာပြစ်တာပဲမှန်ပါခင်ဗျလေးပြစ်ခံနိုင်ရင်ခါရောက်မခံနိုင်လို့ရှိလို့ရှိရင်တရားလည်းနာပြီးခုံမနှက်ကလေးဆွဲပြီးတော့ပြန်လို့ရှိရင်လည်းအတောင်မကျိုးဘူးပြည့်ရောမှန်ပါခင်ဗျဥပဇင်ကတော့အပင်မခံလာပြီးတော့ဒီမှာကျင့်ဖို့ဟာသူဥပဇင်ကအလုံသမားမှန်ပါအပြောသမားမဟုတ်ဘူးနော်အဲဒီတော့တခါကြီးအရေးကြီးဆုံးချက်ကပါလေအလုံတရားလုံးမှကြိုက်ပါပါခင်ဗျာလုံးရပါနော်လုံးရမှာဆိုတော့ကဲအလုံတရားကိုခုနတုန်းကအဲခမုံဆရာတော်ကပြောသွားသူကအကြောင်းဖော်သွားတယ်တခါကြီးမှန်ပါနော်အဲကိလေသာတွေဖြစ်နေတဲ့အနာတွေပေါက်တယ်မှန်ပါကိလေသာနာတွေလေမှန်ပါနော်ဂျာပါခေတုန်းကကိလေသာဘယ်ကိလေသာဘယ်ကိလေသာတွေနဲ့သူကအနာတွေပေါက်တယ်နော်မှန်ပါအနာတွေပေါက်နေတော့တခါကြီးပြည်တွေကမဲ့မှန်ပါပြည်တွေအောင်းနေတယ်ညော်ကခဏခဏနာနေမိပါရဲ့ညော်ကနာနေတော့တော်ကြတိအနာကြီးကကျက်လည်းမကျက်ဘူးမှန်ပါညော်ခဏခဏနာနေတာကိုမှန်ပါအဲ့တော့ညော်နာနေတဲ့ဥစ္စာဆေးကမထည့်ဘူးမှန်ပါဆေးမထည့်ပဲနဲ့ဒီတိုင်းညော်ငါညော်နာခံနေပြီးဆေးမရှိလို့ရှိရင်ကြာကြာနေလို့ရှိရင်တခါကြီးဒီအနာကြီးကဒီမဲ့ကြီးထည့်တဲ့ကြီးမလာဘူးလားမှန်ပါမှန်ပါလာနမလိုက်သွားမယ်နော်အဲ့တော့အနာရှိရင်ဆေးရှိရဆေးရှိရမယ်နော်ဆေးရှိရပါကဘာလဲတဲ့6ဓွာရ6တကားရှိမှန်ပါရွာကြီး6ရွာရှိမှန်ပါပြည်ကြီး6ပြည်ရှိမှန်ပါပြည်ကြီး6ပြည်နော်မရှိဘူးလားတကားကြီးခန္ဓာကိုယ်ကြီးမှာပြည်ကြီး6ပြည်မှန်ပါနော်ပြည်ကြီး6ပြည်မှန်ပါရှိတဲ့အနေကတကားကြီးဒီပြည်ကြီး6ပြည်ဟာကိုအစောက်ထားကြရမယ်မှန်ပါဒီပြည်ကြီး6ပြည်ဟာတကားကြီးအစောက်မထားလို့ရှိရင်ဖြစ်တကားကြီးဟိုတိုက်ပြေကလည်းလာတိုက်ခဲ့ပြီးတော့တိုက်ပြေပါလိမ့်မယ်ပါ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 ခင်ဗျအဲ့ဒီတော့တကကြီးပြေကြီး6ပြေဟာ6တကားရှိတယ်တကကြီးမှန်ပါ6တကားရှိတဲ့အ낵ကတကကြီးတကကြီးဖွင့်ထားမယ်ဆိုလို့ရှိလို့ရှိရင်တော်တော်ကြာကြာကြာဟိုတိုက်ပြေကလည်းလာတိုက်လိမ့်မယ်ဒီတိုက်ပြေကလည်းတိုက်လိမ့်မယ်အသိခံရလိမ့်မယ်တကကြီးမှန်ပါခင်ဗျအဲ့ဒီတော့တကကြီးပြေကြီး6ပြေရွာကြီး6ရွာတကားက6တကားရှိတယ်တကကြီးမှန်ပါအဲ့ဒီရွာကြီး6ရွာပြည်ကြီး6ပြည်တကား6တကားကိုအစောက်ထားရမယ်တကကြီးမှန်ပါအဲ့တော့တိုက်ပြည်ကြီးများတကကြီးအခုတိုက်ပြည်ကြီးအုပ်ချုပ်တာဘာတွေအုပ်ချုပ်လဲတကကြီးဟိုအုပ်ချုပ်ပါတယ်အဲ့ဒီတော့တကကြီးတိုက်ပြည်မှာဆိုလို့ရှိရင်တကကြီးအဲရှင်မင်းကတော့ရှင်မင်းပဲတကကြီးနော်ရှင်မင်းအုပ်ချုပ်တာကတော့တကကြီးဘိုးလေးတွေဘိုးကြီးတွေဘိုးမှုတွေမရှိဘူးလားရှိပါရဲ့ခင်ဗျဘိုးချုပ်ကြီးတွေရှိပါရဲ့အဲ့ဒီဘိုးချုပ်ကြီးကနေပြီးတော့အထုတလဲအဲဘိုးတွေကိုသူကအုပ်စည်းတဲ့ဘိုးရှိတယ်တကကြီးမှန်ပါဗျာအဲ့ဒီဘိုးကြီးတွေရှိရလိမ့်မယ်တကကြီးမှန်ပါဗျာဘယ်ဘိုးတွေလဲတဲ့ ਪਰ မတ်လူကတော့တကကြီးဒါပြည့်ညတ်လို့ပြောတာမှန်ပါဗျာ
တကား6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းရွာကြီး6ရွာဆိုတာမျက်စိကလည်းပြေကြီးတပြေကြီးမှန်ပါဗျာနားပေါက်ကလည်းပြေကြီးနှာခေါင်းပေါက်ကလည်းပြေကြီးလျှာပေါက်ကလည်းပြေကြီးပြေကြီးနဲ့မတူဘူးလားမျက်စိပေါက်ကနေပြီးတော့တကားကြီးပရိစ္ဆာသမုတ်ပလဲပြီးတော့အဲ့ဒါပြေကြီးလေတကားအဆောက်မရှိလို့ရှိရင်တကားကြီးနိုင်ငံသိမ့်လိုက်လိမ့်မယ်မှန်ပါအဲ့တော့နိုင်ငံသိမ့်လိုက်မယ်ဆိုတော့အဲ့ဒီတော့တကားကြီးဘိုးမှုတွေဘိုးကြီးတွေဘိုးချုပ်တွေထားရလိမ့်မယ်ထားရမှာပါပဲဗျာမထားဘူးလားထားပါကဲအခုနိုင်ငံကြီးအုပ်ချုပ်နေတာဘိုးပဲမဟုတ်လားဘိုးပါပဲလော့ကီမှာလည်းဘိုးအုပ်ချုပ်မှညင်းတယ်ဘိုးကလှုပ်လိုက်တော့ကဲဒီပြဟာဒီကဲလူစိုးပခရဒီကဲလှုပ်နိုင်သေးလားလှုပ်နိုင်ပါဘူးเนาะအဲလောကကြီးမှာဘိုးအုပ်ချုပ်နေတာမှန်ပါပဲအဲ့ဒီတော့ဒကာကြီးတို့လည်းပဲပြည်ကြီး6ပြည်ကိုဒကာကြီးရှင်မရင်အုပ်ချုပ်နေတဲ့ဥစ္စာဘိုးကြီး9ယောက်ထားရတယ်ဦးမေမခန့်ခန့်ထားရမယ်နော်အဲ့ဒီတော့ပြေကြီး6ပြေမျက်စိပြေကြီးနားပြေကြီးနှာခေါင်းပြေကြီးပါးစပ်ပြေကြီးကိုယ်ပြေကြီးမနှောပြေကြီးပြေကြီး6ပြေဟာကိုတကား6ပေါက်ရှိတယ်တကားကြီးတကား6ပေါက်6တကားရှိအဲ့ဒီ6ပြေ6ရွာ6တကားကနေပြီးတော့တပြေတပြေကိုတကားကြီးဘိုးကြီးတွေဘိုးမှုကြီးတွေဘိုးချုပ်ကြီးတွေခန့်ရတယ်ဟုတ်ပြီမှန်ပါဗျာအဲ့ဒါတကားကြီးအခုဘိုးချုပ်အခုလောကကြီးမှာဘိုးတွေအုပ်ချုပ်တယ်မှန်ပါမကြောက်ဘူးလားတကားကြီးဘိုးလေးမှန်ပါဘိုးကြီးမှန်ပါဘိုးမှုကြီးမှန်ပါသူ့ဘိုးမှုမှန်ပါဘိုးချုပ်ကြီးမှန်ပါသူ့တဲ့ဘိုးချုပ်ကြီးမှန်ပါအဲ့ဒီဘိုးတွေလောကကြီးအုပ်ချုပ်နေတယ်အုပ်ချုပ်နေပါတယ်ခင်ဗျအဲဒါကပြညာလို့ပြောတာမှန်ပါလောကကြီးမှာဘိုးတွေအုပ်ချုပ်တယ်မှန်ပါလောကုတ္တရာနယ်မှာလည်းဘိုးတွေအုပ်ချုပ်တယ်ဒီဘိုးတွေမှမရှိလို့ရှိရင်တကကြီးပြည်ကြီး6ပြည်ဘိုးကြီးနားဘိုးမှမအုပ်ချုပ်လို့ရှိရင်လောကကြီးမှာတကကြီးပြည်တွေတပြည့်နိုင်ငံရောက်ပုံပါပေါ့မှန်ပါနော်အဲ့ဒီတော့တကားကြီးတကား6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုက်ဟာဖြင့်ပြည်ကြီး6ပြည်ရှိတဲ့အ낵ကခန့်ထားရမယ်တကားကြီးမှန်ပါခန့်ရမှာဗိုလ်ကြီးတွေခန့်ရလိမ့်မယ်မှန်ပါဘယ်ဗိုလ်ကြီးတွေခန့်ရမလဲဆိုတော့ဗိုလ်ကြီး6ကိုရှိတယ်တကားကြီးမှန်ပါသရဗိုလ်ဝရိယဗိုလ်သတိဗိုလ်သမာဓိဗိုလ်ပညာဗိုလ်ဗိုလ်ကြီး5ဗိုလ်မှန်ပါဗိုလ်ကြီး5ဗိုလ်ဆိုတော့သရဝရိယသတိသမာဓိဆိုတာအဲ့ဒါကအောက်ဗိုလ်မှန်ပါအဲ့ဒီအောက်ဗိုလ်တွေကိုအဲ့ဒီဗိုလ်ကြီး4ဗိုလ်ကိုအုပ်ချုပ်တဲ့ဥစ္စာကဘယ်ဗိုလ်လဲတဲ့ဗိုလ်ချုပ်ကြီးမှန်ပါဗျာအခုဘိုးနေဝင်ပေါ့မှန်ပါဘိုးချုပ်ကြီးအဲ့ဒီဘိုးချုပ်ကြီးကဘာဘိုးချုပ်လဲတဲ့ပညာဘိုးဗျမှန်ပါသရဝရိယသတိသမာဓိပညာအဲ့ဒီ6ရွာ6မြို့6တကားရှိတဲ့အ낵ကမျက်စိပေါက်ကလည်းဘိုးကြီး9ဘိုးထားရမှန်ပါဘိုးကြီး9ဘိုးကဘယ်လက်နဲ့ gain ရမလဲလို့မေးအမေကြီးတော့လက်နဲ့ထားရလေဟုတ်ပါဘိုးကြီး9ဘိုးကလက်နဲ့ကောင်းနဲ့ထိုင်ပြီးစောင့်ရမှန်ပါလက်နဲ့ကောင်းမှမရှိတဲ့ပုံကတော့တကားကြီးအဲတိုက်ပြည်ကြီးသိမ့်လိုက်လိမ့်မယ်မှန်ပါတခါကြီးတို့တိုက်ပြေမှာဒီမဲ့အဲယတနာ ड़ी ရှိသေးဗျမှန်ပါရှိတာရယ်ဗျာနော်ယတနာ ड़ी အဲ့လိုကုံစင်အောင်တိုက်ပြီးတော့တခါတည်းတိုက်ပြေသိမ့်လိုက်လိမ့်မယ်မှန်ပါနော်အဲ့ဒီဘိုးကြီးတရားလက်နဲ့ကောင်းတဲ့ထိုက်ဆောင်ပါလိမ့်မယ်မှန်ပါလက်နဲ့ကောင်းကဘာလက်နဲ့ကောင်းလဲစတင်းငါးနဲ့ပတင်းငါးနဲ့၆လုံးမျိုးမှန်ပါဗျာပြညာလို့ပြောတာမှန်ပါပြညာအဲ့ဒီစတင်းငါးနဲ့ပတင်းငါးနဲ့၆လုံးမျိုးကဘယ်ဟာလဲတဲ့မျက်စိကမြင်လိုက်တဲ့ချက်လက်နဲ့ကောင်းကသမာဝါယမသမာတိသမာသမာတိသမာဝါယမပရင်္ဂါသမာတတိစတိငါသမာသမာတိက6လုံးမျိုးအဲ့ဒီလက်နဲ့ကောင်းသုံးလက်နဲ့သမာတတိစတိငါသမာသမာတိက6လုံးမျိုးအဲ့ဒီလက်နဲ့ကောင်းသုံးလက်နဲ့သရဘဝရိယဘုသတိဘုသမာတိဘုပညာဘုဘိုကြီးငောက်နေလို့ရှိရဲ့တကားဝါကနေပြီးစောင့်နေလို့ရှိရဲ့ရန်သူမျိုး၅ပါးကုဏတုံကရန်သူမျိုး၄ပါးဝင်နိုင်ပါဦးမလားခမောင်က၄ပါးပြောတာကိုနော်ခမောင်၄ပါးပြောတာပါ၄ပါးပါဗျာတချို့ပြောတယ်စာတတ်တဲ့ပုံကိုယ်တွေကတော့၅ပါးလို့ပြောတယ်မှန်ပါနော်ခိုးသူကခိုးသူပဲပါမှန်ပါတခါကြီးရွတ်တာလာရတာဦးစင်းတော့မရွတ်တာလို့ရွတ်စားမှာမိဖေးမိရဲ့ရေးရဲ့အဲခိုးရဲ့မရှင်းမနေတတ်တဲ့လူကလူရပါခင်ဗျာ၄ပါးနော်ရန်သူမျိုး၅ပါးဆိုမှန်ပါ၅ပါးပါအဲရန်သူမျိုး၅ပါးဆိုတဲ့ဥစ္စာအဲ့ဒီရန်သူမျိုးမှန်တာပြောရင်ဘာအကြောင်းစတာဘာလဲတဲ့အဲ့ဒါပြညာလို့ပြောတာမှန်ပါဗျာလက်နဲ့ကောင်းတဲ့ဘိုးကြီးငါဘိုးသရဘိုးဝရိယဘိုးသတိဘိုးသမာဓိဘိုးပညာဘိုးလက်နဲ့ကောင်းကသမာဝါယမသမာတတိသမာသမာဓိလက်နဲ့ကောင်းမှမရှိလို့ရှိရင်ဖြင့်အဲ့ဒီရန်သူမျိုး၅ပါးဝင်လာလိမ့်မှန်ပါဗျာနော်မှန်ပါအဲတိုက်တယ်တကကြီးမှန်ပါဗျာအဲ့တော့ဟိုကလည်းမင်းမယ်မဟုတ်လားမှန်ပါဟိုကဘာမင်းလဲမိစ္ဆာမင်းမှန်ပါအဲမိစ္ဆာမင်းကဘာလဲတဲ့မိစ္ဆာမင်းကနေတက်ယူလိုက်လို့ရှိရင်တကကြီးရှိတဲ့ပစ္စည်းတွေကုန်သွားလိမ့်မယ်မှန်ပါတခါကြီးတို့ဥပဇင်းတို့ဟာအဲ့ဒီမင်းတွေဟာသန္တရာလာဆန်းပြက်တဲ့ကမိစ္ဆာမင်းတွေတိုက်ခိုက်ပြီးတော့နေတဲ့ဥစ္စာရှိတဲ့ပစ္စည်းလေးတွေကုန်းကုန်နေပုံပါပြီခင်ဗျာမချမ်းတာမှန်ပါဗျာဗ
ဘာမှရှိတဲ့ပစ္စည်းတဲ့ပစ္စည်းလေးတွေပရိယဘုတတိဘုသမာရိဘုတကားကြီးတကားကြီးပိတ်ပြီးတော့ဘိုးကြီးငါဘုစောင့်ပြီးတော့သမာဝါယမသမာသမာဓိဆိုတဲ့လက်နဲ့ကောင်းပရင်ငါစတင်ငါ6လုံးမျိုးနဲ့မှမလာမစောင့်ဘူးဆိုလို့ရှိရင်တကားကြီးရှိတဲ့ပစ္စည်းလေးတွေကုန်လိမ့်ဦးမှန်ပါကုန်ပါပါပဲရှိတဲ့ပစ္စည်းလေးကဘယ်ဟာလဲဆိုတာသိလားမှန်ပါမသိတော့ဘူးပါမသိဘူးလားမှန်ပါမသိဘူးနော်ရှိတဲ့ပစ္စည်းလေးသန္ဒရာလာစမ်းတဲ့တဲ့ကတကားကြီးတို့စုဆောင်ထားတဲ့ရှိတဲ့ပစ္စည်းလေးကတကားကြီးကအခုဒီကနေ့ကျွေးလိုက်တာဗျာသုံးတယ်မှန်ပါဗျာဒါနာစေရနာပစ္စည်းတွေကြောက်သွားပြီးနိစ္စခိတဝါတိတဝိသုကတသနာမာလကနာဝိလပနာဓာရဏမန္နနာဝိဘုရဏဌာနာဝေရမဏိသိခပရံသမารိယတိလမပေးတာဟုဆိုတာအဲ့ဒါအခုပြောလိုက်တော့ပေးတတ်တယ်မှန်ပါဗျာအဲ့ဒါဆက်ရတော့ပေးတတ်တယ်ဗျာမှန်ပါအဲဒီတိုင်းဆိုပေးပါလို့မလုပ်တော့ဘူးမှန်ပါအဲ့ဒါအဲ့ဒီတိလစေရနာကုသိုလ်တွေအဲ့ပစ္စည်းတွေဒါရီရပါတဲ့လူရဲ့နတ်ရဲ့ဖြစ်မဲ့ဟာလေမှန်ပါစေရနာကြီးကံပေါ်ရမယ်ပစ္စည်းကြီးမှန်ပါဗျာနော်ဒီပစ္စည်းတွေဟာတဲ့အဲ့ဒီမိစ္ဆာတိဟူသောတိုက်ပြေကနေပြီးအုပ်ချုပ်နေတဲ့မင်းကနေပြီးဝင်းဝင်ပြီးတိုက်ရွေတကုံမှန်ပါဗျာမိစ္ဆာအုပ်ချုပ်လိုက်ရေကုံရောအဲ့ဒီတော့မိစ္ဆာအုပ်နေတဲ့တိုက်ပြေကိုသမာအုပ်ဖို့ဟာကိုဘိုးကြီးငါ့ကိုထားရမှန်ပါနော်မိစ္ဆာမဝင်နိုင်အောင်မှန်ပါနော်မိစ္ဆာကဘယ်လိုဟာလဲတဲ့တကကြီးတို့မိစ္ဆာဝင်နေတာနော်ပဲအားလဲတဲ့ကိလေသာယောဂအနာတွေပေါက်မှန်ပါဗျာကိလေသာအနာယောဂတွေကပဲအားလဲတဲ့မျက်စိနဲ့ပြလိုက်တဲ့ဥစ္စာဘာပဲအားပဲယောဂတွေလဲတဲ့မှန်ပါအနာယောဂတွေသန္တရာလာဇန့်တက်တဲ့ကကိလေသာအနာယောဂတွေဖြစ်နေလိုက်တာဆေးမကုတ်ဘူးမှန်ပါဗျာနော်တကားလည်းမပိတ်ထားဘူးအဆောင်လည်းမရှိဘူးလက်နဲ့ကောင်းလည်းမထားဘူးလက်နဲ့ကောင်းမထားတော့တကားကြီးသမ ्या ကလူစိုးပက်ခရတော့တခါတည်းဝိဇာအဝိဇာကနေပြီးဝုန်းဝင်တက်လိုက်တာအရှုံးပေးလိုက်ရတာသိမ့်သိမ့်သွားတာပဲမှန်ပါဗျာတခါကြီးတို့အတော့ပစ္စည်းလေးတွေရှိတယ်မဟုတ်လားမှန်ပါရှိပါရဲ့ဒါနကုသိုလ်ကစေရနာသီလကုသိုလ်ကစေရနာဒီစေရနာလေးတွေကတခါကြီးအကျိုးပေးမလို့စောင့်နေတာမှန်ပါဗျာမိစာအဝိဇာတရားအဲအဝိဇာမင်းကနေပြီးဝင်ပြီးတော့တိုက်ပြေကြီးပြေကြီးဝင်တက်လိုက်တဲ့အချိန်ကသေကန်နည်းဆက်ဆက်ကြတော့အဝိဇ္ဇာအတိတွေနဲ့မြဝင်ပြီးတိုက်လိုက်တော့အဝိဇ္ဇာအတိမြသိလိုက်ပြီဆိုရင်ဒါနဒါနစေရနာပစ္စည်းသီလစေရနာပစ္စည်းအကျုံးပေးလိုက်ရမှန်ပါဗျာအကျုံးပေးလိုက်ရမှာအကျုံးပေးရအကျုံးမပေးနိုင်တော့ပါဘူးဗျာဘာကြောင့်အကျုံးမပေးနိုင်လဲတဲ့အတ္တကကြီးမြတ်စွာအဲကတ္တဗ္ဗဘုရားလက်ထက်ကမြတ်စွာဘုရားကတ္တဗ္ဗဘုရားလက်ထက်ကနော်မှန်ပါတက္ကကြီးယဟန်ကြီးတပါးတယ်တပါးတော်တယ်မှာအနှစ်နှစ်သောင်းကျင့်ညာအထုတ်မှန်ပါဗျာအနှစ်နှစ်သောင်းကျင့်တာတယ်မှန်ပါနော်အဲ့ဒီတော်နေယဟန်ကြီးကအနေနဲ့တော့ကျင့်နေတဲ့ယဟန်ကြီးဗျယဟန်ကြီးမှန်ပါအဲ့ဒီယဟန်ကြီးဟာအနေနဲ့တော့ကျင့်နေတဲ့ယဟန်ကြီးဟာသူ့မှာဖခင်ကဝိနည်းသိက္ခာပုဒ်ဆိုထားတော့လေလေးနဲ့ရေနဲ့သွားလိုက်တဲ့အချိန်ခါကျတော့တကကြီးလေလေးပေါ်တက်လိုက်တဲ့အချိန်ခါကြာပင်ကြာလေးကလေးကိုသွားပြီးလက်နဲ့လှမ်းဆွဲမိလိုက်တာမှန်ပါဟဲငါကြောင့်ပြတ်သွားတယ်မှန်ပါငါဒေသနာလည်းမကြရဘူးဥပုံလည်းမပြုတ်ရဘူးတရားလေးငါတတ်လိုက်မှန်ပါဗျာသံတရားလေးရုပ်နဲ့နာနဲ့မသိဘူးမှန်ပါဗျာပြဉ္စပရမလည်းမကွဲဘူးမှန်ပါနာအတိအာယုံကြောင့်ဖြစ်နေတဲ့ဥပါဒံခန္ဓာ၅ပါးမသိဘူးမှန်ပါမသိတော့အဲ့ဒီမှာငါဆွဲကြီးသံတရားဖြစ်နေတဲ့ဥပါဒံဖြစ်နေတာပြောတယ်အနှစ်နှစ်သောဆောင်ထိန်ထားတဲ့သီလခန္ဓာ၅ပါးယုံနာတရားပြတ်တော့မယ်ဆိုတော့ပုရုဇဉ်ယဟန်ဖြစ်နေတာကိုမှန်ပါအဲ့တော့အတိတ်နဲ့အနာကတွေးပါပဲဘယ်လိုတွေးလိုက်တလဲတဲ့တွေးလိုက်တဲ့အချိန်ကမှအတိတ်တွေးတယ်ငါဟာဖယဝီနိသိက္ခာပုဒ်ပါသီလတွေကစောင့်ထိန်လာလိုက်တဲ့ဥစ္စာမကြိုးမဖောက်ခဲ့ဘူးဘယ်ဟာများငါဖယပညတ်တော်ထားတဲ့ဥစ္စာဘယ်ဟာများရှိပါသေးလဲလို့အတိတ်တွေးလိုက်တဲ့အချိန်ကမှအဲမနောဓွာရစိတ်ထဲကနေပြီးတော့လှေလေးနဲ့ကြာကြာလေးကလေးလိမ့်တိတ်လိမ့်တိတ်နဲ့အဲ့ဒီမှာမနောဓွာရပေါ်လာပါတယ်မှန်ပါပါပေါ်လာပြီးတော့အေးအတိတ်တွေးလိုက်တာကိုဖယားကဟောတာတဲ့အတိတ်ကိုလည်းမတွေးနဲ့တဲ့မရောက်သေးတော့အနာကစိတ်လည်းမမျောနဲ့တဲ့ပြည့်စုံပါပေါ်လာတဲ့ရုပ်နဲ့နာသဘောတရားလေးဒါသိရမယ်လို့ဖယားကဟောတာပါလေသားနဲ့ဒီပုဂ္ဂိုလ်ကြီးရုပ်နာမသိဘူးသီလတွေအနှစ်နှစ်သောဆောင်ထိန်ထားတဲ့သီလကိုချိုးနေတော့မယ်တခါကြီးအဝိဇ္ဇာမင်းကတက်ပြီးတော့ဓမြတိုက်လိုက်တော့အဲ့ဒီသီလကုသိုလ်ပစ္စည်းတွေပါတော့မယ်မှန်ပါဗျာသဘောပြောတာမှန်ပါသဘောပါနော်သဘောနာကြမှန်ပါဘာသာလို့ဟောနေတာပါဠိကိုမရွတ်တာလို့မှန်ပါပဲဘာသာလို့ပြောတာအဲ့တော့တရားကြီးဖေယ
အဲ့ဒီယဟန်ကြီးဟာအနှစ်သောက်ဆောင်ထိန်းထားတဲ့ဟာသေဂာနိဆဲဆဲကြတော့အတိတ်ကိုတွေးလိုက်တော့မနောဒွာရကစိတ်ကနေပြီးတော့ဒါတော့ငါအာဘမဖြစ်ရသေးဘူးဒါတော့ငါအဲအာဘမဖြစ်ရတဲ့အတွက်ဒါလေးများခါများခါရမလားလို့သံတရားလေးရှိလိုက်တဲ့ဥပါဒဖြစ်သွားမှန်ပါသူလားရကတိခန္ဓာလည်းပြက်လည်းပြက်သွားငါးကြီးဖြစ်တာပိတ္တကြီးဖြစ်ပိတ္တကြီးဖြစ်သွားတော့ဒကာကြီးဂေါရမမြတ်စွာဘုရားလက်ထက်ကြတော့ဘုရားပွင့်တဲ့အချိန်ခါကြတော့အဲဘုရားပွင့်တယ်မပွင့်တယ်သူသမီးဆိုလားဘာဆိုလားဗျာပြောတာကြတာပါအဲဖျားပွက်တဲ့အချိန်ခါကျတော့အဲရှင်းနေမယ်တခါကြီးဖျားရှိပြေးမယ်မှန်ပါဖျားရှိပြေးတော့တခါတော့ငိုရှာတဲ့ဗျာအဲ့ဒီယဟန်ကြီးဟာမှန်ပါမှန်လားပါဗျာဖျားတပည့်တော့အနှစ်နှစ်သောက်ဆောင်ထိန်းလာပါတယ်ဖျားပနာဖို့ဘလောက်ကောင်းငိုတာပြောတယ်မှန်ပါဗျာဂေါရမမြတ်စွာဖျားရှိရောက်တဲ့အချိန်ခါကျတော့လက်အုပ်ချပြီးတော့အဲပိတ္တာကြီးပြစ်နေတဲ့ငကားကြီးဟာမှန်ပါဗျာအနှစ်နှစ်သောက်ဆောင်ထိန်းပါတယ်ဖျားဖျားတပည့်တော့အဲ့ဒီအနှစ်နှစ်သောက်ဆောင်ထိတ်တာဘုရားကလည်းအဲ့ဒီငကားကြီးကဲဘာလို့သိလဲမှန်ပါဗျာအဲ့သူသိတာအတိတ်ကိုတပြင်ပြန်သိတယ်မဟုတ်လားမှန်ပါကြည့်ရသိတာပါအဲတပြင်တော့ကသမဘုရားလက်ထက်ကယဟန်ပါဗျာမှန်ပါအတိတ်ကိုသိတာလေမှန်ပါပိတ်တာဖြစ်လင်ကစားအတိတ်တော့သိတယ်မှန်ပါဘာကြောင့်သိတယ်လဲဆိုတော့အတိတ်ကသီလကုသိုလ်ကစေရနာတကုံးမှန်ပါအဲ့ဒီမှာအတိတ်သီလကုသိုလ်ကစေရနာတကုံးကြောင့်မလို့ဘယ်ဘုရားလက်ထက်ကနေပြီးတော့ငါအခုလို့ဖြစ်ရတယ်အတိတ်အကြောင်းကိုပြန်ပြီးကြည့်သိမှန်ပါသီလကုသိုလ်ကစေရနာတကုံးနော်အဲ့ဒီတော့သီလကုသိုလ်ကစေရနာလောကီသီလကုသိုလ်ကစေရနာတကုံးကလည်းအမတန်ဟုတ်တယ်တခါကြီးမှန်ပါအဲ့တော့ဂေါရမမြတ်စွာဘုရားကိုတခါတည်းကိုငိုပြီးတော့ရှောက်ရှာတယ်မှန်ပါဘယ်လိုရှောက်လဲဆိုတော့မှန်လားပါဘုရားဘုရားတပည့်တော်ဟာဖြင့်အဲကသဖဘုရားလက်တကအနှစ်နှစ်သောက်ဆောင်ထိန်းထားတဲ့228သွယ်သောသိက္ခာပုဒ်ဟာအနှစ်နှစ်သောက်ဆောင်ထိန်းထားတဲ့သီလပါဘုရားအဲ့ဒီကြာလေးကလေးကိုသွားပြီးတော့ဥပဒံစိတ်ကလေးဖြစ်လိုက်တာနဲ့ဒီအနှစ်နှစ်သောင်းကဘုရားတပည့်တော်မကယ်နိုင်ပါဘူးဗျာသီလမကယ်နိုင်ပါဘူးဗျာလို့အဲ့ဒီလိုဘုရားကိုငိုငိုကြီးချက်မှနဲ့ရှောက်တာအဲ့ဒီယဟန်ကြီးဥပဇင်းတော်သနာလိုက်တာတခါကြီးဟာမှန်ပါအနှစ်နှစ်သောင်းစောင့်ထိန်းထားတဲ့သီလညစာလည်းမစားရဘူးမှန်ပါဓမ္မနဲ့လည်းမနေရဘူးဘိုင်စကုတ်လည်းမကြည့်ရဘူးဘိုင်စကုတ်ကြည့်ပြီးရင်ညစာစားပြီးရင်ဓကမနဲ့နေပြီးလို့ပိတ်တာဖြစ်ရရင်ကိုတော်သေးတယ်မှန်ပါဗျာနော်ဓကမနဲ့လည်းမနေရဘူးဘိုင်စကုတ်လည်းမကြည့်ရဘူးစိတ်လက်စုံလည်းမဝဲရဘူးစိတ်လက်ကောက်လည်းမဝဲရဘူးအဲတတထုံအင်းကြီးလည်းမဝဲရဘူးမဝဲရဘဲနဲ့ငတ်ငတ်မော့မော့နဲ့သစ်ဥသစ်ဖူစားပြီးတော့တော်တဲ့အငတ်အပြတ်ခံပြီးတော့သီလတွေထိမ့်သိမ့်စောင့်ချလိုက်တာအဲ့ဒီဥပါဒံတန်တရာလေးကိုအနှစ်နှစ်သောက်ဆောင်ထိမ့်ထားတဲ့သီလကမကင်နိုင်ပါဘူးဖရာဆိုပြီးချင်းဝတ်ချငိုတာမှန်ပါမမဟုတ်ဘူးလားတခါကြီးမဟုတ်ပါဘူးခင်ဗျအဲ့ဒါတောင်မှအခုတည်းတည်းရှိသေးတယ်မကြော့ဘူးဗျဘာကြောင့်လဲတဲ့ပိတ်တာဖြစ်နေတာဘယ်ကြော့မလဲတခါကြီးနော်အဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကအဲတက္ကရာကမတွေလုံရင်လုံကြမှန်ပါဗျာမလုံလို့ရှိလို့ရှိရင်ကိုချိုးနေကြမယ်မှန်ပါဗျာဘုရားကတ္တဖဘုရားလက်ထက်ကအဲသီလတွေထိန်းနေတာတော့ပိတ်တာကြီးဖြစ်သေးတယ်ဘာကြောင့်လဲတဲ့အဝိဇ္ဇာမင်းကနေပြီးတက်ယူလိုက်တော့သီလကုသိုလ်ကစေရနာဒါနကုသိုလ်ကစေရနာပစ္စည်းတွေကုန်ရောရှင်းလေးလားကဲရှင်းပါဘူးခင်ဗျာ။နောက်ကြတော့မကံပေါ်မှအကျိုးပေးပါ။မှန်ပါ။ तू ကပေးမယ်လို့စောင်းလေ။နော်အဲ့ဒါကြောင့်မလို့အသိပေးတာပါအဓိကဟင်္ဒရာကဒဂါရမတွေလေးနဲ့လာပြက်တာအတောင်လေးကျိုးကုန်အောင်လို့။နော်ဟင်္ဒရာကတော့ဒါအဲအတောင်တော့ကျိုးတော့ကျိုးမှာပဲတင်တယ်။တပိုင်းတစားကြီးဖြစ်နေလို့ရှိရင်လည်းပြန်လာပဲ။ဟမ်။ဦးပဇင်အခုကူမလာတယ်တခါကြီးဥတင်လိုက်အဖေကြီးအဖေတွေပါကြီးတွေနော်။အဲသူ့ညီမတွေနော်လာလိုက်တဲ့ချက်ကအတောင်မကျိုးပြန်ကုန်မချိုးတချိုးလေနော်တကကြီးကလည်းဒီမှာတစ်ဖက်ကျိုးသွားတယ်တခါတည်းတစ်ဖက်ဆောင်ကြီးပြန်သွားတာပဲဥတင်လိုက်အဖေတွေလေဥတင်လိုက်ဘာကြီးတွေနော်ဥတင်လိုက်အဲညီမတွေအဲအတောင်မချိုးဘူးပြစ်တော့ပြစ်တာပဲဥပဇင်ကတော့မှောင်ပြစ်တာပဲအဲရှေ့ကတော့ဒီမှာပညာထွက်တယ်တကကြီးကရှေ့ကဘယ်လိုပညာထွက်လဲဆိုတော့အဲဒါဥတင်လိုက်ကထွက်တာပါပဲဒီပညာကဘယ်လိုထွက်လဲတဲ့ဟဲ့တဲ့အင်းကိုဟင်းသာဆင်းတဲ့ဟင်းသာကိုမုတ်ဆိုးလေးနဲ့ခွင်းတဲ့ထုံမုတ်သောကိုထီယိုရိုက်တယ်မှန်ပါအဲထုံမုတ်သောကိုထီယိုရိုက်တယ်ထီယိုကိုမိုးချိုးပြစ်တယ်အခုမိုးချိုးပါတယ်မိုးချိုးပါတယ်ဘာကြောင့်လဲတဲ့မိုးချိုးကတော့ကြာအနပြစ်မှာမှန်ပါနော်အဲ့တော့ဦးစင်းကတော့တကကြီးထီယိုပဲအဲထီယိုဆိုတော့မိုးချိုးပြစ်တယ်မိုးချိုးကခဏခဏတင်မဲ့ तू ကအဲအကျင့်နယ်လည်းပြစ်တော့ခဏခဏမေးတယ်တကကြီးအဲ तू မေးလိုက်လို့ရှိရင်ဒီမှာတောင်းတောင်းမခနိုင်ဘူးမခဏကသူမေးမှာဥပဇင်းကလည်းစောင့်နေရတယ်။သူလာပြီဆိုလို့ရှိရင်ဥပဇင်းကဒီမှာတမာတိယူရတယ်။ဆင်းရဲနေရတယ်။သူမေးလိုက်လို့ရှိရင်ဒီမှာဘတ်ဆိုပြင်နေရင်ပြင်မပြင်နေရင်သူကဒီမှာမင်းငေါ်သွားတာ
အဲ့တော့ तू လာလို့ရှိရင်ဒီမှာတခါတည်းကိုသမာဓိကိုယူထားတယ်သမာဓိယူထား तू စိတ်ကိုကြည့်နေ तू ဘာမေးမလဲငါ့ကိုအဲဘယ်ဟာပြေးမဲ तू မေးမဲ့ဥစ္စာကိုတရားတည်ပြီးနှလုံးသွင်းပြီးတော့တခါတည်းသမာဓိယူထားတယ် तू ဘာမေးတော့မလဲဆိုတဲ့ဥစ္စာသိတယ်လာရင် तू ကလည်းပြောပြောလေးနဲ့နှိုက်လိုက်တာအဲ့တော့အရေးကြီးလေတကကြီးလောကကြီးမှာနော်အဲပုဂ္ဂိုလ်တဦးတယောက်ကိုဒီမှာအပြောဟာကို तू သဘောကျဖို့ပြောနိုင်ဖို့ဟာလေအနာခက်တယ်အဲ့တော့တကကြီးပြောနေကြမယ်ကဲတကကြီးဘုရားအဝိဇ္ဇာမင်းနေကနေပြီးတော့တိုက်ပြေကြီးတွေသိမ့်ထားတယ်တကကြီးအဲ့တော့အရေးကြီးဆုံးအချက်ကအဲအဝိဇ္ဇာမတိုက်နိုင်အောင်တကကြီးဘိုးကြီးငါဘိုးရှိတယ်မဟုတ်လားတကကြီးနော်လောကကြီးမှာလည်းဘိုးအုပ်ချုပ်တယ်ဘိုးအုပ်ချုပ်တာတကကြီးလောကမှာဘိုးအုပ်ချုပ်နေတော့အခုဟာဘိုးကြီးတွေဘိုးလေးတွေဘိုးချုပ်ကြီးတွေနော်ဘိုးမှုကြီးတွေဒီဘိုးတွေတိုက်ပြေကြီးအုပ်ချုပ်ထားတကကြီးတိုက်ပြေကြီးအုပ်ချုပ်တော့တိုက်ပြေကြီးလှုပ်နိုင်သေးရဲ့လားမလှုပ်နိုင်ပါဘူးဒါလောကီပြောတာလောကုတ်တရားနယ်ကလည်းဒီမဲ့ဘိုးကြီးတွေအုပ်ချုပ်ရလိမ့်မယ်တကကြီးမှန်ပါပါပဲခင်ဗျာအဲမလှုပ်နိုင်အောင်အုပ်ချုပ်ရလိမ့်နော်ဘယ်လိုဘိုးကြီးတွေလဲတဲ့မျက်စိပေါက်ကနေပြီးတော့ဘိုးကြီးတွေဘိုးတကားတကဝစောက်ထားရလိမ့်မယ်တကကြီးနော်သူတိုက်ပြေသူဘိုးကြီးတွေငါဘုံငါဘုံထားကြမှာတကားပေါက်ကလည်းသရဘောဝရိယဘောတတိဘောသမာဓိဘောနာပေါက်ကလည်းသရဘောဝရိယဘောတတိဘောသမာဓိဘောပညာဘောနှာခေါင်းပေါက်ကလည်းသရဘောဝရိယဘောတတိဘောသမာဓိဘောပညာဘောလျှာပေါက်ကလည်းသရဘောဝရိယဘောတတိဘောသမာဓိဘောပညာဘောကိုယ်ပေါက်ကလည်းသရဘောဝရိယဘောတတိဘောသမာဓိဘောပညာဘောမနောပေါက်ကလည်းသရဘောဝရိယဘောတတိဘောသမာဓိဘောပညာဘောဘူကြီးငါဘူမှန်ပါဗျာဘူကြီးငါဘူအုတ်ချက်ရမယ်အဲ့ဒီဘူကြီးငါဘူအုတ်ချက်ရမှာကပါလေတဲ့တိုက်ပြေကြီးဟာပြေကြီး6ပြေအုံထုတ်နိုင်တာကစัจ Java မှန်ပါဗျာစัจ Java ဆိုတာဘာခေါ်တာလဲတဲ့ပညာဘုံချုပ်ကြီးခေါ်တယ်မှန်ပါဗျာနော်ပညာဘုံချုပ်ကြီးနော်ဘယ်လိုပညာဘုံချုပ်ကြီးတဲ့ तू ကစัจ Java မင်းခေါ်တယ်မှန်ပါဗျာအဲပြေကြီး6ပြေကို तू ကအုံထုတ်နိုင်တဲ့မင်းမှန်ပါမင်းဆိုတဲ့ဥစ္စာဘာလဲတဲ့တကကြီးလောကကြီးအုံထုတ်တာလည်းမင်းပဲမင်းပါဗျာလောကုတ်တရားအုံထုတ်နိုင်တာလည်းမင်းပဲအဲ့တော့တကကြီးလောကုတ်တရားအုတ်ချုပ်နိုင်တဲ့ပြေကြီး6ပြေကိုအုတ်ချုပ်နိုင်တဲ့မင်းကိုအုတ်ချုပ်နိုင်မှအဲ့ဒါမှစัจ Java မင်းခေါ်တယ်မှန်ပါဗျာအဲ့တော့အုတ်ချုပ်ပုံအုတ်ချုပ်နီးလေးစัจ Java မင်းဖြစ်ပုံဖြစ်နီးလေးကိုတော့တကကြီးဘိုးကြီးတွေအဆောင်ထားရလိမ့်မယ်လက်နဲ့ကောင်ထားရလိမ့်နော်အဲ့ဒီပညာဘိုးကြီးကထားတာပြောတယ်ဘယ်လိုထားလဲတဲ့မျက်စိပေါက်ကနေပြီးသရာယဝရိယရဲ့တတိယသမာဓိရဲ့နှာပေါက်ကလည်းသရာဝရိယတတိသမာဓိနှာခေါင်းပေါက်ကလည်းသရာဝရိယသမာသရာယဝရိယရဲ့တတိယသမာဓိယလျှာပေါက်ကလည်းသရာယဝရိယရဲ့တတိယသမာဓိယကိုယ်ပေါက်ကလည်းသရာယဝရိယရဲ့တတိယသမာဓိယမနောပေါက်ကလည်းသရာဝရိယတတိယသမာဓိပညာဘူချုပ်ကစัจ Java ခေါ်တယ်မှန်ပါနော် तू ကတခုတည်းတဲ့အုပ်ချုပ်မှန်ပါဒီဘူကြီးတွေပေါ့ तू ကအုပ်ချုပ်မှန်ပါ तू ကအုပ်ချုပ်တာ तू မှာဒီဘူကြီးတွေကကနုံအုပ်ချုပ်တာ तू ကတခါအဲပညာဘူကြီးကိုတခါကျမှန်ပါ6ရွာ6တကား6မြို့6ပြည့်မှန်ပါ तू ကနိုင်တာသူကအကုန်လုံးကိုတခါတဲ့အဝိဇ္ဇာမင်းနေမိုးနေတဲ့ဥစ္စာကိုတခါတဲ့ကိုတိုက်ဖြတ်ပြီးတခါတဲ့နေရာဝင်ပြီးသူကအုပ်ချုပ်ပလိုက်တာမှန်ပါဗျာညအဲ့တော့တခါကြီးတော့ဝိအဝိဇ္ဇာမြုပ်လို့ဝိဇ္ဇာပေါ်ရမယ်ခိမှန်ပါဗျာညအဝိဇ္ဇာမြုပ်ရမယ်ဆိုတာတခါကြီးဘယ်လိုဟာလဲတဲ့လောဘဒေါသမောဟမာနဆိုတဲ့တရားတွေဟာအဝိဇ္ဇာကြီးအဲ့ဒီအဝိဇ္ဇာတွေကိုဝိဇ္ဇာကနေရာဝင်ယူတော့မယ်တခါကြီးအဲ့တော့တကားကြီးတို့ဥပဇေတို့တကားသောမှမထလို့ရှိရဲ့ရှိတဲ့ပစ္စည်းလေးတွေဒါနကုသိုလ်ကံစေရနာသီလကုသိုလ်ကံစေရနာဒါတွေပစ္စည်းတွေမှန်ပါပစ္စည်းတွေမျက်စိပေါက်ကနေပြီးတော့သရဝရိယသတိသမာဓိပညာဘူကြီးတွေလည်းမထဘူးလက်နဲ့ကောင်းကလည်းသမာဝါယမသမာသတိသမာသမာဓိ၆လုံးမျိုးပဒင်းကစတင်းကလည်းမထဘူးအဲသေးသေးချာချာဘိလတ်တကားကြီးပိတ်ပြီးတော့အဆောက်မထဘူးဆိုလို့ရှိရဲ့ဝင်လာလိမ့်မယ်ဝင်ပြီးတိုက်ယူမှာတိုက်ယူလိုက်လိမ့်မယ်ဘယ်ဟာတွေကတိုက်လိမ့်မလဲတဲ့အဝိဇ္ဇာမင်းကတိုက်လိုက်လေအဝိဇ္ဇာနော်လောဘအဝိဇ္ဇာမှန်ပါဒေါသအဝိဇ္ဇာမှန်ပါမောဟအဝိဇ္ဇာမှန်ပါမာနအဝိဇ္ဇာအဲ့ဒီအဝိဇ္ဇာတွေမင်းနေဝင်လာပြီဆိုလို့ချင်းအဝိဇ္ဇာမင်းနေဝင်လာလို့ရှိလို့ရှိရင်ရှိတဲ့ပစ္စည်းလေးတွေကိုပြုတ်ထားတဲ့ဒါနကုသကစေရနာတွေသီလကုသကစေရနာတွေအဲ့ဒီပစ္စည်းတွေကိုမှန်ပါကဲအနှင်းနဲ့သောက်ဆောင်ထိန်းထားတဲ့သီလကုသကပစ္စည်းတွေတခါကြီးမိစ္ဆာမိတ်စာမင်းနေမင်းမူလိုက်တော့ကဲကဲနိုင်သေးလားကဲနိုင်ပါဘူးခင်ဗျာကြာသွားတာပဲအဖေမှန်ပါအဲ့ဒါကြောင့်မလို့အသိပေးတာပါလုံးတဲ့ချိန်တော့နော်မှန်ပါကဲတကကြီးဘိုးကြီးလေးဘိုးပညာဘိုးဘိုးချုပ်ကြီးပေါ့တကကြီးမှန်ပါစัจ Java မင်းအုတ်ချုပ်တာကဘာစัจ Java လဲလဲမျက်စိမျိုးကြီးနားမျိုးကြီးနှာခေါင်းမျိုးကြီးပါးစပ်မျိုးကြီးပြေကြီးတွေပေါ့မှန်ပါပြေကြီးတွေပါကို
ကိုပြေကြီးမနောပြေကြီးအဲ့ဒီပြေကြီး6ပြေအုတ်ချုပ်နိုင်တာကဘာလဲစက်ကြမဲဆိုတာဘာလဲပညာဘုံချုပ်ကြီးပဲပညာပါဗျာနော်အခုဒကာကြီးရဲ့ဟိုတဲ့အုတ်ချုပ်နေတဲ့ဥစ္စာဘယ်မှာလဲတဲ့အခုလောကကြီးမှာအုတ်ချုပ်နေတာဘာလဲဟိုတဲ့ရှိပါလိမ့်တယ်နိုင်ငံကြမှာကုလသမေကဆိုတာဘယ်လိုလဲကုလသမေကဥစ္စာအဲဥစ္စာဆိုတာအဲ့ဒါဘုံချုပ်ကြီးဘုံချုပ်ကြီးပါဗျာပြေကြီးတွေအကုန်လောက်ထားတယ်မဟုတ်လားအဲဒကာကြီးတို့ဥပစင်းတို့လည်းပဲပြေကြီး6ပြေကိုဥစ္စာလို့ပေါ့ဒကာကြီးရဲ့အဲ့ဒီပြေကြီး6ပြေကိုအုတ်ချုပ်နိုင်တဲ့ဥစ္စာကဘလို့လဲတဲ့ဥစ္စာဟာဘာလဲတဲ့ပညာဘိုလ်ချုပ်ကြီးပဲဘိုလ်ချုပ်ပါခင်ဗျအဲ့ဒီဘိုလ်ချုပ်ကြီးကအုတ်ချုပ်နိုင်အဲ့ဒါကြောင့်မလို့သရဝရိယသတိသမာဓိပညာအဲပြေကြီး6ပြေကိုပညာဘိုလ်ချုပ်ကြီးကအစောက်ထားတာမှန်ပါအုတ်ချုပ်တာကတော့သူကတယောက်တည်းပဲမှန်ပါနော်အဲ့ဒီတော့ဒကာကြီးအုတ်ချုပ်နိုင်ဖို့ဟာကိုအတိလေးထားကြဖို့အရေးကြီးတယ်ဒကာကြီးနော်လွယ်လွယ်ကူကူလေးနဲ့နော်အဲ့တော့သရဝရိယသတိသမာဓိဆိုတဲ့ပညာဆိုတဲ့ဘိုလ်ကြီးငါးဘုံเนาะဘိုလ်ကြီးငါးဘုံကဘယ်လိုလဲတဲ့လက်ဦးတုံးကတော့ဥပစင်းတော့ဒကာကြီးမသိခင်တုန်းကတော့ဒကာကြီးရဲ့အဲသူများကသူများကဖြစ်ပြဲကိုပြောလို့ကိုကဖြစ်ပြရတာမှန်ပါเนาะအဲ့ဒီတော့အခုနောက်ပိတ်ဆုံးသာသနာမှာပေါ်နေတာကဒကာကြီးဒုံပြန်ဆိုတာအနမြန်တယ်လို့ပြောတယ်မှန်ပါတယ်ဗျာအာကာသကောင်းဝင်ကသွားလိုက်တဲ့ဥစ္စာကဒကာကြီးဒေကော်တာဆိုတာဘာဆိုတာဖော့ကာမှန်ပါဖော့ကာရဲ့ချက်ကမှန်ပါလေမြန်တယ်လည်းမြန်တယ်အဲ့ဒီလေမြန်နဲ့မြန်တာကဒုံးမှန်ပါဒုံးပြအဲ့ဒီတော့ဒကာကြီးရဲ့ဒကာကြီးစီးမာကမော်တော်ကားစီးမလားသင်းမော့စီးမလားယထစီးမလားဥပစင်းတို့ဒကာကြီးပသိန်ကပသိန်ကဒီဟင်းဒရာနေပြီးပသိန်သွားတယ်ဗျာမှန်ပါဟိုကနေပြီးတော့ပသိန်ကနေပြီးတော့ဒီလာတယ်ဗျာမှန်ပါနော်ဥပစင်းတို့ဒဝဲကြွသွားတယ်ဒကာကြီးမှန်ပါဒဝဲတဲ့ရန်ကုန်နဲ့သွားလိုက်တဲ့ဥစ္စာဒကာကြီးဒဝဲကနေပြီးတော့အဲရန်ကုန်ကနေပြီးတော့မော်တော်မြိုင်ကိုအဲမိနစ်35မိနစ်မော်အဲမော်ရမြိုင်ကနေပြီးတော့မနဲ့အဲဘယ်လောက်လဲဆိုတော့40မှန်ပါဗျအဲတဏှာကြီးကြော်ကြော်ရောက်သွားတာပဲမှန်ပါတဝဲကိုနော်အဲ့တော့ခဏလေးတကကြီးအခုခက်ကြီးကအနမြန်နေတကကြီးမှန်ပါဗျအဲ့တော့အခုဦးစင်းတို့ယထာစီရပါတယ်ဗျာပသိန်ကနေပြီးအဲဒီမှာဟိုကနေပြီးစီလာတယ်6ချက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 ်ပြင်းလိုက်တာတကကြီးဟာလာတာဘာကြောင့်ယထာစီလာလို့မှန်ပါဗျအဲနော်လောကကြီးမှာယထာစီလာတွေကများတယ်ဟုတ်တယ်ပသိန်ကလာတဲ့ယထာစီးတာများတယ်ခင်္ဒရာကပသိန်သွားတဲ့ယထာစီးတာများတယ်မှန်ပါဗျာတကကြီးမှန်ပါစီးမှာစီးရမှာကဘာစီးရမလဲဆိုလို့ရှိရင်တကကြီးဒုံမြန်နဲ့ဖော်ကာစီးရင်မမြန်ဘူးလားမြန်ပါတယ်ခင်ဗျာကဲဒုံမြန်နဲ့ဖော်ကာစီးမယ်မှန်ပါဗျာနင်မဦးဇင်းတို့ကျင့်လာတဲ့ဥစ္စာကအမှားတွေတွေ့လာတော့ကြားတယ်ဒါကြောင့်မလို့လက်တွေ့ကိုတခါတဲ့ကိုစီးတဲ့တရားကိုလက်တွေ့ကိုပြောတာတကမာကြီးတွေရသခြင်းတို့မှန်ပါဗျာနော်အဲ့ဒီတော့သရဝရိယသတိသမာဓိပညာဘုံ၅ပါးလက်ခံထားလို့တူတူလေးမှန်ပါနှလုံးနဲ့အဝိဇ္ဇာကနေပြီးဝိဇ္ဇာမှန်ပါအဝိဇ္ဇာမင်းကနေပြီးဝိဇ္ဇာမင်းကတိုက်ပြက်ပြီးတော့ဝိဇ္ဇာမင်းအုတ်ထုတ်မယ်မှန်ပါဗျာနှလုံးနဲ့ကြားတယ်နော်ကြားတယ်လေမှန်ပါဗျာတင်းတာလည်းမသိတယ်တောင်းတာလည်းမသိတယ်ဖြစ်တာပြက်တာလည်းမသိနဲ့ဓာရီကစိုက်ကားတွေစီးတာမှန်ပါဗျာအစတွေလေအစလေးရှိသေးတယ်စိုက်ကားတွေစီးနေပြီစိုက်ကားတွေလည်းမစီးနဲ့တခါကြီးဒုံးပြန်နဲ့ဖော်ကျက်နဲ့ဖော်ကားနဲ့စီးနော်အလင်းမြန်ရောက်အဲ့ဒါတခါကြီးအစောက်ထားမယ်လက်နဲ့ကောင်သုံးလက်နဲ့တခါတော့ပရင်းငါရဲ့စတင်းငါရဲ့၆လုံးမျိုးရဲ့ဒါမယ်အဲဘိုလ်ကြီးတွေကလည်းရှိရမယ်ဘိုလ်ကြီးတွေခိုင်းတဲ့လက်နဲ့မှန်ပါသရဘုံဝရိယဘုံတတိဘုံသမာဓိဘုံပညာဘုံဘိုလ်ကြီးငါဘုံမှန်ပါအဲ့ဒီဘိုလ်ကြီးငါဘုံခိုင်းတာကဘာကိုခိုင်းလဲအဝေးလက်နဲ့ကပရင်းငါခွလီခွလာကိုလာလို့ရန်သူလာလို့ပြင့်မဲ့လက်နဲ့ကစတင်းငါမှန်ပါအနာကိုတိပီလာလို့ရှိရင်တိပီ၆လုံးမျိုးနဲ့တိပြုတ်တာကဘာလဲ၆လုံးမျိုးအဲ့ဒီတော့သရဘောဝရိယဘောတတိဘောသမာဓိဘောပညာဘောဘောကြီးငါဘောကိုင်းနာကဘယ်ဟာကိုင်းလဲပဒင်းငန်းစဲပဒင်းငန်းဆိုတာကသမာဝါယမစတင်းငန်းဆိုတာကသမာတတိ၆လုံးမျိုးဆိုတာကသမာသမာတိမှန်ပါဗျာရှင်းပါတယ်ခင်ဗျာအဲ့လက်နဲ့သကောင်းသုံးလက်မျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတကား၆ပေါက်ပြေကြီး၆ပြေယွာကြီး6ယွာ6တကားကနေပြီးတော့တကားကြီးဘိုးကြီး9ဘိုးကနေပြီးတော့စတင်းငါနဲ့ပတင်းငါနဲ့6လုံးမျိုးနဲ့စောက်လို့ရှိရင်အဝိဇ္ဇာမင်းလာနိုင်ပါဦးမလားမလာနိုင်ပါဘူးခင်ဗျာအဲ့ဒီအဝိဇ္ဇာမင်းမလာနိုင်အောင်တကားစောက်ညာဆိုမှန်ပါခင်ဗျာစောက်မယ်နော်ဝင်းလာတဲ့ဥစ္စာပြစ်မယ်ပြစ်ရမှာပါခင်ဗျာနော်ဘိုးကြီး9ဘိုးကနေပြီးတော့တခါတည်းဘိုးချုပ်ကြီးကအမိန်ပေးနေတာသရာနဲ့ဝရိယသတိသမာဓိဆိုတဲ့ဒီဘိုးတွေကနေပြီးစီးစီးပြီးတော့တခါပတင်းငါရောစတင်းငါရော6လုံးမျိုးရောအဲ့ဒါစီးပြစ်တယ်မှန်ပါခင်ဗျာပြင်းမယ်တကကြီးမှန်ပါအဝိဇ္ဇာမင်းလာမယ်ဆိုလို့ရှိရင်မျက်စိကနေပြီးတကကြီးတို့ဥပစင်းတော့အတိတ်ကာလတုန်းကမြင်လိုက်တဲ့အချိန်ကလောဘအဝိဇ္ဇာမင်းဒေါသအဝိဇ္ဇာမင်းမောဟအဝိဇ္ဇာမင်းမာနအဝိဇ္ဇာမင်းတွေကတလက်ဆက်ကြီးဝင်းဝင်ပြီးတော့တခါတည်းတိုက်ပြေကြီးသူကကြီးစိမ့်မှန်ပါခင်ဗျာ
မျက်စိပြည်ကြီးကိုသူကသိတယ်မှန်ပါအသာနဲ့နားနဲ့ထိမြင်လိုက်တဲ့အခါနားပြည်ကြီးကိုသူကသိတယ်မှန်ပါနှာခေါင်းပြည်ကြီးကိုသူကသိတယ်လျှာပြည်ကြီးကိုသူကသိတယ်မှန်ပါကိုပြည်ကြီးကိုသူကသိတယ်သိတော့တာပေါ့တကကြီးမြင်လိုက်တဲ့အချိန်ကလောဘကေဒေါသယမောဟယမာနရဲ့နားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကအသံကိုလောဘကေဒေါသယမောဟယမာနရဲ့နှာခေါင်းနဲ့အနားနဲ့ထိမြင်လိုက်တဲ့အချိန်ကအနဤရုပ်ပေါ်မှာလောဘကေဒေါသယမောဟဒီစိတ်တွေဖြစ်တယ်မှန်ပါလျာနဲ့ရတာနဲ့စားလိုက်တဲ့ချိန်ကရတာဤရုပ်ပေါ်မှာလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ချိန်ကအတွေ့ရုပ်ပေါ်မှာလောဘစိတ်ဒေါသစိတ်မောဟစိတ်မာနစိတ်မှန်ပါမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ချိန်ကဓမ္မဤရုပ်ပေါ်မှာလောဘဒေါသမောဟဒီစိတ်တွေဖြစ်တယ်မှန်ပါအဲ့ဒါပါလဲတဲ့အဝိဇ္ဇာမင်းနေတက်ပြီးတော့တခါတည်းစိုးစံတော့တာအဝိဇ္ဇာမင်းနေပါဗျာအဲအဝိဇ္ဇာမင်းနေနော်မင်းနေ6ရွာ6ပြည့်6တကားတက်ပြီးတော့လှုပ်တာသန္ဓရာလာစမ်းတဲ့တက်ကဒီမင်းနေအုပ်ချုပ်တာမှန်ပါဗျာဒီမင်းနေအုပ်ချုပ်လာတဲ့ဥစ္စာဘာကြောင့်လဲတဲ့ဘိုးကြီးငါဘိုးလက်နဲ့ကောင်းနေမထားလို့မထားလို့ပါဗျာအဲ့ဒီတော့အခုနောက်ပိတ်ဆုံးသာသနာမှာဘိုးကြီးငါဘိုးဇက်6တကားကနေပြီးဘိုးကြီးငါဘိုးစောင့်ကြတယ်မှန်ပါနော်ဘယ်ဘိုးလဲတဲ့သရဝရိယတတိသမာတိမှန်ပါဗျာနော်ပညာတဲ့ဘိုးကြီးငါဘိုးအဲ့ဒီတော့တကားကြီးလောကကြီးကလည်းဘိုးအုပ်ချုပ်တယ်မှန်ပါလောကုတ်တရားနယ်မှာလည်းပဲ6ပြေ6ရွာ6တကားမှာဘိုးကြီးငါဘူးအုပ်ချုပ်ရတယ်မှန်ပါဗျာအဝိဇ္ဇာမင်းနေဝဲလာပါဆိုလို့အဝိဇ္ဇာမင်းနေဝဲလာလို့တကားကြီးတကားကြီးတို့သန္ဓရာလာစားတဲ့တကားတခါတည်းခွေတွေဝက်တွေနွားတွေရေတွေကငါးတွေအဲနတ်တွေပြမာတွေဖြစ်ခဲ့တာတခါတည်းကိုအိုလို့နာလို့သေလို့မဆုံးခဲ့ဘူးမဆုံးနိုင်ပါဘူးမဆုံးခဲ့ဘူးနော်အခုတည်းထိပဲမသာထမ်းချရအောင်နာအခုတည်းထိပဲပုံကိုယ်တွေကမသာလူရှင်သေးမှန်ပါဗျာနော်အဲ့ဒီမသားတွေလိုပြန်တော့ပါလေတဲ့အဲဒါနမှုလေးတစ်ခုပြုတ်လိုက်တယ်ဘုရားလူချမ်းသာလူချင်းမကြီးနတ်ချမ်းသာလူချင်းမကြီးမြမချမ်းသာတော့လူချင်းမကြီးဆိုတော့လူချမ်းသာလူချင်းမကြီးဆိုတော့ဗာတောင်းယူလိုက်တယ်ဆိုတော့ဘုရားတပည့်တော်သည်အဲလူရဲ့လူဖြစ်လာတဲ့အချိန်ကတင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေရရပါလို့ဤထုံတဲ့ဝေဒနာတွေရရပါလို့ဤအဲကိလေသာယောဂါတွေရရပါလို့ဤသမိကိစ္စပူလောင်တဲ့ဝေဒနာတွေရရပါလို့ဤသာကိစ္စပူလောင်တဲ့ဝေဒနာတွေရရပါလို့ဤခန္ဓာတွေကဓာတ်ကြီးလေးပါဤပေါ်လာတဲ့တင်းတဲ့ဝေဒနာတွေရရပါလို့ဤတောင်းတဲ့ဝေဒနာတွေရရပါလို့ဤထုံတဲ့ဝေဒနာတွေရရပါလို့ဤကြက်တဲ့ဝေဒနာတွေရရပါလို့ဤကြိုက်တဲ့ဝေဒနာတွေရရပါလို့ဤပူတဲ့ဝေဒနာအေးတဲ့ဝေဒနာလှုပ်တဲ့ဝေဒနာရိမ့်ရိုင်းတဲ့ဝေဒနာမှုတဲ့ဝေဒနာထိုင်ဝေဒနာယိုတဲ့ဝေဒနာယိုတဲ့ဝေဒနာပောက်တဲ့ဝေဒနာစားတဲ့ဝေဒနာမြင်တဲ့ဝေဒနာကြားတဲ့ဝေဒနာအကုန်လုံးဒီဝေဒနာတွေရရပါလို့ဤအရှင်ဘုရားလို့တောင်းယူတော့ဒီဝေဒနာတွေပဲရမှန်ပါတောင်းယူတော့ရအဲ့ဒီတော့ဒါကြောင့်မလို့အခုတည်းတိပဲတကကြီးမသာကြီးထားချရအောင်မဲတကကြီးမှန်ပါဒီယုံနဲ့ဒီနာဖြစ်လာသေမှာပဲမှန်ပါသေမှာပါဗျာပြက်ပါပဲပြက်တာသိနေသေးလို့ရှိရင်နောက်လည်းပြဲအောင်ပါပဲသေးတာသိနေလို့ရှိရင်နောက်လည်းသေးအောင်ပါပဲဖုရားကသင်္ခါရချုပ်အောင်ကြည့်လို့ဖုရားကအမိန့်တစ်ခုတည်းရှိတယ်မှန်ပါသင်္ခါရချုပ်အောင်ကြည့်မယ်တခါကြီးကဲမှန်ပါဗျာပြောနေကြမယ်တခါကြီးကသင်္ခါရချုပ်အောင်နော်မျက်စိဘောက်ကနေပြီးတော့တခါကြီးမြင်လိုက်တဲ့အချိန်ကရုပ်ဤသဘောတရားနာဤသဘောတရားတခုတည်းဒီမဲ့အဝိဇ္ဇာမင်းမူနေတဲ့ဥစ္စာကိုဝိဇ္ဇာမင်းမူအောင်ဝိဇ္ဇာကနေရာမင်းနေရာယူထားမယ်တခါဆောင်မယ်မလာနိုင်အောင်မြင်လိုက်တဲ့အချိန်ကမှဘယ်လိုမြင်လိုက်တဲ့သမာဝါယမပဒင်းကနေပြက်မှန်ပါဗျာနော်ပတင်းငါရဲ့စတင်းငါရဲ့၆လုံးမျိုးရဲ့၆လုံးမျိုးကအနာနာကြမှာတိတ်ပြမှန်ပါပတင်းငါနဲ့ပြမယ်လောဘစိတ်ဖြစ်လာမယ့်ဥစ္စာလောဘစိတ်မဖြစ်အောင်ပါကိုဘယ်လိုသမာဝါယမသမာတတိသမာသမာတိလက်နဲ့နဲ့ဖြစ်တော့မယ်တခါကြီးမှန်ပါဗျာလက်နဲ့နဲ့ပြလို့ပတင်းငါနဲ့လည်းဦးပြလိုက်မှန်ပါနောက်ခုနှစ်ခုလာမှာစတင်းငါနဲ့ပြနောက်၆လုံးမျိုးနဲ့ပြမှန်ပါကနဦးစိတ်ကလေးကတော့တခါကြီးပတင်းငါနဲ့ပြတယ်မှန်ပါမြင်လိုက်တဲ့အချိန်ကလောဘဆိုတဲ့အဝိဇ္ဇာမင်းဒေါသဆိုတဲ့အဝိဇ္ဇာမင်းမောဟဆိုတဲ့အဝိဇ္ဇာမင်းမာနဆိုတဲ့အဝိဇ္ဇာမင်းဒီမင်းတွေဝင်လာပါဆိုလို့တခါတည်းတိုက်ပြေကြီးကနေပြီးတော့အဲသရဝရိယသတိသမာဓိပညာဘူကြီးငါဘူကနေပြီးလက်နဲ့ကောင်းနေဆောင်မှန်ပါဗျာဝင်လာပါဆိုလို့ကြည့်နေတယ်သူတို့မျက်ချေမပြတ်သရဘူကနေပြီးကြည့်မှန်ပါကြည့်ပါသရဘူကကြည့်မှန်ပါဝရိယဆိုတဲ့လက်နဲ့နဲ့ပြင်မှန်ပါနော်သရဘူကနေပြီးတော့တခါတည်းကြည့်နေတယ်ရန်သူကိုကြည့်တယ်ဝရိယလက်နဲ့ကပရင်းကနေဆွဲမယ်ဘယ်လိုဆိုလဲမျက်စိနဲ့မြင်လိုက်တာကအာယုံလေးပြုတ်လိုက်တာကပါလေတဲ့သတိလေးထားနေတာကအဲမျက်စိနဲ့မြင်လိုက်တဲ့ဖြစ်ကတကတဲ့သတိထားနေမျက်စိနဲ့မြင်လိုက်အာယုံလေးပြုတ်လိုက်ပြီတဲ့ကျမပါဗျာအာယုံလေးပြုတ်တာဘာကိုအာယုံပြုတ်လိုက်တာလဲအာယုံလေးပြုတ်တာပရင်းကနေပြိုက်တာမှန်ပါအဲ့ဒီအစင်းကိုလောဘစိတ်ဖြစ်မှဆိုလို့တခါတည်းကိုအဲအကုသိုလ်စိတ်ကနေပြီးကုသိုလ်စိတ်ကလေးတင်လိုက်တယ်မှန်ပါဗျာစတင်းကနေဆွဲလိုက်တယ်မှန်ပါမေဟာကကွာမိမယောက်ျားမဟုတ်ပါဘူးကွာလောဘစိတ်ဖြစ်မှဆိုလို့မှန်ပါရှိတာကဘာလဲဝေဒနာပဲဝေဒနာဒီနာမဲကွာဆိုနာကိုပြလောက်တာမှန်ပါဗျာ
နာမယကွာဝေဒနာပါကွာမျက်စိနဲ့မြင်လိုက်တာရုပ်ရုပ်ချင်းတက်ကြလိုက်တာဖတာဖြစ်ပြီးဒီလုံးနာတရားရုပ်ဝေဒနာခံစားလိုက်တယ်ကခံစားတဲ့ဘောကဝေဒနာဝေဒနာဒီနာမကွာဆိုအဲ့ဒီမှာနာကိုသိမှန်ပါဗျာအဲ့ဒါပါလေတဲ့ပတင်းငါနဲ့လက်ဦးဆွဲလိုက်တယ်နောက်စတင်းငါနဲ့ဆွဲလိုက်တယ်စတင်းငါနဲ့ဆွဲလိုက်ပြီတဲ့နော်ကဲလောဘလောဘမင်းဒေါသမင်းမောဟမင်းဝင်နိုင်သေးလားမဝင်နိုင်ပါဘူးနာနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကတော့သရာဘောဝရိယဘောသတိဘောသမာဓိဘောပညာဘောဘိုကြီးငါဘောကနေပြီးတခါတည်းကိုလက်နဲ့ကောင်းတဲ့ဆောင်နဲ့အသာနဲ့နားနဲ့ထိမှလိုက်တာလက်ဦးတက်ကတော့ဘိုကြီးအဲဝဲလာမလို့ခွေးသာကြားလိုက်ရင်ခွေးသာရဲ့လို့သွားသိလိုက်မှဆိုတော့မရမဟုတ်ပါဘူးကွာအသာဤရုပ်နဲ့နာပဒါရအခြေရုပ်နဲ့ရုပ်ရုပ်ချင်းတက်ခက်လိုက်ကဖသဖြစ်ပြီးဒီလုံးနံတရားအသာရုပ်ဤဝေဒနာခံစားလိုက်တာဝေဒနာအာနံကွာနံပါကွာဆိုနံတရုတ်သိတာ යි မှန်ပါဗျာမသိဘူးလားကွာသိပါတယ်အဲ့ဒီလိုနံသိတာ යි အဲ့လိုနာသိတာတော့လောဘဒေါသမောဟဆိုတဲ့အဝိဇ္ဇာမင်းကြီးဝင်နိုင်သေးလားမနာနိုင်ပါဘူးခင်ဗျာနံတလုံးနဲ့သိတာဘုရားကဝေဒနာနံလို့ပြောတယ်အလကားပြောတယ်အလကားထားဖြစ်ခဲ့တဲ့တရားမဟုတ်ဘူးဗျာဒီတော့မသိဘူးမဟုတ်တာတွေရှောက်ပြီးသိနေတယ်မှန်ပါဗျာနော်အလကားထားဖြစ်ခဲ့တဲ့တရားမဟုတ်ဘူးအလကားထားဖြစ်ခဲ့တဲ့စာတွေမဟုတ်ဘူးမှန်ပါဗျာနော်ဝေဒနာနံလို့ထားထားတယ်မှန်ပါအဲဝေဒနာနံကိုမသိဘူးတခါကြီးမှန်ပါဗျာမဟုတ်တာတွေရှောက်ပြီးပါမြင်လိုက်တဲ့အချိန်ကဘာတွေရှောက်ပြီးမှလည်းမသိဘူးမှန်ပါသိရမှာကမျက်စိနဲ့မြင်လိုက်တဲ့အချိန်ကယုံယုံချင်းတက်ခဲ့တဲ့ကဖတာဖြစ်ပြီးသီလုံးနာတရားခံစားလိုက်တာဝေဒနာဝေဒနာသည်နာမလားဆိုတော့ကဲလောဘဒေါသမောဟဆိုတဲ့မာနဆိုတဲ့အဝိဇ္ဇာမင်းနေမင်းမနိုင်သေးလားလာနိုင်သေးလားမလာနိုင်ပါဘူးခင်ဗျစတင်းကနဲ့ပရင်းကနဲ့ပြည့်ကြမှန်ပါနော်စတင်းကနဲ့ပရင်းကနဲ့ပြည့်လိုက်ပြီမှန်ပါပါနော်စတင်းကနဲ့ပရင်းကတကား6ပေါက်အာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းအဲတကားကြီးအဝိဇ္ဇာမင်းနေပြည့်ရောမြင်လိုက်တဲ့အချိန်ကဝေဒနာသည်နာကြားလိုက်တဲ့အချိန်ကတော့ဝေဒနာနာထိနာလိုက်တဲ့အချိန်ကတော့ဝေဒနာနောင်စားလိုက်တဲ့ရတာပေါ်လဲဝေဒနာနောင်ထိလိုက်တဲ့အတွေ့လဲဝေဒနာနောင်သိလိုက်တဲ့စိတ်ကလေးလဲဝေဒနာနောင်ယူတာလဲဝေဒနာနောင်ပောက်တာလဲဝေဒနာနောင်ထိလိုက်တာသိလိုက်တာလှမ်းလိုက်တာချလိုက်တာအိတ်လိုက်တာဝေဒနာနာကြီးပဲနန္တရုံနဲ့သိထားတယ်မှန်ပါသမာဓိဖြစ်လားသမာဓိကဖြစ်လားတော့ဒကာကြီးကဲဝေဒနာဒီနာနာဤသဘောပါတယ်ဆိုတော့သူသဘောကြည့်လိုက်တဲ့အချိန်ကကြတော့ဒကာကြီးရုပ်ဝေဒနာခံစားတဲ့သဘောတက်တက်ကလေးရှိနာလွတ်သွားမသွားဘူးလားမှန်ပါဘူးဝေဒနာနံဆိုတဲ့အာယုပါစိတ်ရှိသေးလားရှိပါဘူးခန်စားတတ်တဲ့သဘောတသက်ကလေးတစ်လုံးနဲ့သိလိုက်လို့ရှိရင်တကကြီးဒုံးပြမှန်ပါဒုံးပြပါလင်းညာပါရဲ့ဒုံးပြသိလိုက်ဘူးလားဒုံးပြသိလိုက်ပြီဦးမစင်းလို့တော့သက်သေမရှိဘူးမှန်ပါသက်သေရှိတာတော့အလို့ဖယားဖယားရှိလို့ရှိရင်ဖယားသက်သေပေးရရဲ့ဖယားမရှိတော့ဘယ်မှာသက်သေပေးကိုယ်ခန္ဓာကိုယ်သက်သေရှာခန္ဓာကိုယ်ပေးရသူများပြောတာမယုံနဲ့ဦးမစင်းပြောတာလည်းမယုံနဲ့မယုံနဲ့လုံးကြည့်လုံးကြည့်လို့ရှိရင်တော့တွေ့လိမ့်မယ်နော်အဲ့ဒီတော့တလောကလုံးကသရဝရိယသတိသမာဓိပညာပိုကြီးငါ့ကိုအုပ်ချုပ်လိုက်ပြီမှန်ပါဗျာတဲ့တိုက်ပြင်းကြီးအဝိဇ္ဇာမင်းရှိသေးလားမျက်စိဘောက်ကနေပြီးလောဘဒေါသမောဟဆိုတဲ့ဒီမင်းနေရှိသေးလားမရှိပါဘူးနားဘောက်ကရောမရှိပါဘူးနှာခေါင်းမရှိပါဘူးလျှာမရှိပါဘူးကိုယ်မနောမရှိပါဘူးအဲ့ဒီ6ရွာ6ပြေ6တကားမှာအဝိဇ္ဇာမင်းမူနေတဲ့လောဘမင်းဒေါသမင်းမောဟမင်းမာနမင်းမိစ္ဆာမင်းတွေဝင်နေသေးလားမကတ်နိုင်ပါဘူးအဝိဇ္ဇာမင်းနေ၆ကုန်ပြီဝိဇ္ဇာတရားမင်းစက်ကြံအုပ်ချုပ်ပြီမှန်ပါဗျာဘယ်လိုလဲတဲ့မျက်စိဘောက်ကလည်းခံစားတယ်နားဘောက်ကလည်းခံစားတယ်နှာခေါင်းဘောက်ကလည်းခံစားတယ်လျှာဘောက်ကလည်းခံစားတယ်ကိုယ်ဘောက်ကလည်းခံစားတယ်မနှောကလည်းခံစားတယ်ဆိုတော့စက်ကြံမှန်ပါဗျာစက်ကြံရမှာမဟုတ်လားရသွားပါဘူးသူကဘိုးကြီးလေးဘိုးအုပ်ချုပ်ပြီးပြည်ကြီး၆ပြည်ရွာကြီး၆ရွာ၆တကားကိုသူကနေပြီးတော့စက်ကြံမင်းကနေပြီးတော့ပညာဘိုးချုပ်ကြီးအုပ်ချုပ်တယ်ကဲတိုက်ပြည်ကြီးအေးမနေဘူးလားအေးသွားပါပြီခင်ဗျအဲ့ဒါမှဒကာကြီးရွှေမရှာငွေမရှာပေါ်လေးစံစပါတဲ့ဒကာကြီးတို့အတိတ်ကပြုတ်ထားတဲ့ဒါနကုသကံစေရနာသီလကုသကံစေရနာတွေအဝိဇ္ဇာမင်းနေယူနိုင်သေးလားမယူနိုင်ပါဘူးခင်ဗျဒါကြောင့်မလို့ဒကာကြီးအတိတ်ကပြုတ်ထားတဲ့အကုသိုလ်ကုသိုလ်တွဲနေတဲ့ဥစ္စာအကုသိုလ်တွေချုပ်ပြီးတော့ကုသိုလ်ကြီးဖြစ်ကုန်ပြီမှန်ပါမဖြစ်သေးသောကုသိုလ်တွေလည်းဖြစ်ကုန်ပြီမှန်ပါခင်ဗျဖြစ်အဲမဖြစ်သေးတော့ကုသိုလ်လည်းဖြစ်ကုန်ပြီရှေ့ကိုလည်းဖြစ်ရမယ်ကုသိုလ်လည်းတောက်တောက်ချက်ကြီးဖြစ်သွားတယ်မှန်ပါဗျာအတိတ်ကအကုသိုလ်စိတ်ကိုလည်းချုပ်ကုန်ပြီမှန်ပါကုသိုလ်တွေဖြစ်မကုန်ဘူးလားဖြစ်ကုန်ပါပစ္စည်းတွေပေါ်မလာဘူးလားပေါ်တာတိုးမလာဘူးလားတိုးပါအတိတ်ကအကုသိုလ်နဲ့ကုသိုလ်နဲ့အတ္တနဲ့လှုံနေတဲ့ဒါနတွေမှန်ပါအတ္တနဲ့စောင့်နေတဲ့သီလတွေမှန်ပါအဲ့ဒီသီလတွေကလည်းတခါတည်းပရမတ်ထသီလဖြစ်သွားပြီမှန်ပါဒါနတွေကလည်းပရမတ်ထဒါနဖြစ်သွားပြီမှန်ပါအကုန်လုံးပစ္စည်းတွေစုဆောင်းလိုက်ပြီမဟုတ်လားစုဆောင်းပြီပါအတိတ်ကလည်းငါခံစားခဲ့တယ်အခုပြစ္ဆုတ်ပံလည်းခံစားတယ်နောင်လည်းခံစားမယ်မှန်ပါနော်အတိတ်ယုံနာလည်းအတိတ်ခန္ဓာ၅ပါးချုပ်သွားပြန်ပြီဥပါဒါန်ချုပ်သွားပြီမှန်ပါအခုပြစ္ဆုတ်ပံအမှားခန္ဓာ၅ပါးဥပါဒါန်ချုပ်သွားပြီမှန်ပါအနာဂတ်မှလည်းအခုပြစ္ဆုတ်ပံဥပါဒါန်ခန္ဓာ၅ပါးချုပ်သွားတော့အနာဂတ်ရှိပါဦးမလားမရှိပါဘူးခင်ဗျအဲအဲ့ဒါပါလေတဲ့ဝိဇ္ဇာမင်း
အုပ်ချုပ်လိုက်ပြီတခါကြီးအဲ့ဒါဆက်ကြမယ်မှန်ပါအဲ့တော့တခါကြီးတို့အခုပုံကိုယ်တွေနှလုံးနဲ့ပေးတာမှမလုံနိုင်လို့ရှိရင်ဒုံးပြန်လို့ပြောတာမှန်ပါနော်ဆက်ကြမယ်အုပ်ချုပ်လိုက်ပြီမှန်ပါဆက်ကြကဘာလဲတခါ6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတရားအဲ့ဆက်ကြမင်းကအုပ်ချုပ်လိုက်တော့အဲ့ဒါမင်းလို့ခေါ်တယ်မှန်ပါအုပ်ချုပ်နိုင်တာဘာလဲတဲ့မျက်စိပေါက်ကနေပြီးအုပ်ချုပ်လိုက်ပြီနားပေါက်ကအုပ်ချုပ်လိုက်တယ်နှာခေါင်းပေါက်ကအုပ်ချုပ်လိုက်တယ်ပါးစပ်ပေါက်ကအုပ်ချုပ်တယ်ကိုယ်ပေါက်ကအုပ်ချုပ်တယ်မနှောပေါက်ကအုပ်ချုပ်တယ်တကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်အုပ်ချုပ်နိုင်တာအဲ့ဒါမင်းမှန်ပါအဲ့ဒါစက်ကြခေါ်တယ်အဲ့ဒါမှစက်ကြမင်းခေါ်တယ်တကားကြီးတော်လိုက်တော်လောက်ပါပြီနော်ဥပဇင်ကအလုံသမားဒီမဲ့အလုံလုံးမှကြိုက်တယ်အဲ့ဒီတော့အခုဒင်ညအဖို့မှာတကားကြီးဘုရားလောကီလောကုတ်တရားနဌာနပို့တွဲပြီးတော့တကားကြီးကနှစ်ခုဆက်ပြီးတော့ခမုံဆရာတော်ကနေပြီးတော့တကားကြီး6အနာကြီးတွေဆေးကုပါဆိုပြီးတော့ဥပဇင်းကဆေးထည့်ပြီးတော့ဆေးကုလိုက်တာပဲအဲ့ဒီတော့ဟင်္ဒရာကဒဂါရမတွေအနာတွေကိုမျက်စိဒဂါနာဒဂါနှာခေါင်းဒဂါပါးစပ်ဒဂါကိုယ်ဒဂါမနောဒဂါကိလေသာဆိုယောဂအနာတွေကိုဆေးကုဖို့ဟာကိုအဲ့ဒါဆေးပေးတာပဲနော်အဲ့ဒီတော့တရားနာပြီးတော့ခုံမနကလေးဆွဲပြီးတော့ကြောက်ချက်ကြောက်ချက်ပြန်သွားလို့ရှိရင်လည်းအဲ့ဒါအနာတွေဖွာပြီးတော့တော်ကြချတော့ဘယ်လိုဖြစ်မလဲတဲ့ရင်ကွဲသေးကုန်ပဲဝဲကြောက်တယ်နာနော်အဲ့ဒီတော့ဖနာကလေးဆွဲရင်ပြည့်ရင်လည်းပြည့်ကြတော့အတော့ပြည့်တော့ပြည့်လိုက်တာပဲမပြည့်ဘဲနဲ့တမဲဆောင်းကဆောင်းကနဲ့အတော့မှမှမဲနဲ့ပြည့်ရင်လည်းဒါတော့မတတ်နိုင်ဘူးဟုတ်ဆရာတော်ဘုရားကြီးပြောတယ်လို့ပေါ့တကားကြီးဥပဇင်ရွှေလေကြီးဆရာတော်ဘုရားကြီးပြောတာဟဲ့ဥက္ခရာကြီးတဲ့ငါမေးမကွာတဲ့ငါဒါမသိလို့ပါတဲ့ငါစာလို့တော့ဘိတကသုံးဖို့ပြောင်းပြန်နှံပါတဲ့ငါတရားမသိဘူးကွာတဲ့ဘယ်လိုလဲတဲ့ तू ကစာလေးရွတ်တယ်ရန်ဝိုင်းထားထိုးရောက်ကြပြေးသွားဖို့ရာလမ်းပေါက်သားလည်းပြေးမထွက်လမ်းတွေမဟုတ်ချေတဲ့ဖေးသေးချာချာလမ်းပြပါလေသားနဲ့နော်မှန်ပါရန်သူတွေဝိုင်းထားတာရှိတယ်ဝိုင်းထားပြီတခါကြီးပြေးထွက်လို့လမ်းပေါက်ပြပါလေသားနဲ့မထွက်လို့ရှိလို့ရှင်ဥစဉ်တာဝန်တော့မဟုတ်ပါဘူးဟင်္ဒရာကဒဂါရမတိတော်ပါဘုရားနော်အဲခမနာခလေးဆွဲပြီးပြေးမယ်ဆိုရင်ဒါကတော့သူ့ဟာသူကြတာကိုကြတာမှမဟုတ်ပဲနော်ကိုလွတ်ရင်ပြေးပါလေနော်သူ့ဟာသူကြတော့ကြပြီစီအဲ့တော့ဦးဇင်းတို့ကတော့တရာနဲ့ဟောတာပါလို့နော်လုတ်တခြင်းတော့အဲ့ဒီတော့ကြိုးစားပြီးတော့ဒကာဒကမတွေအခုလုတ်ဖို့ kajian ဖို့ပါဦးဇင်းကအတိပေးပါနဲ့နော်အခုဒကာဒကမများအဝိဇ္ဇာမင်းဝိဇ္ဇာမင်းပြေကြီး6ရွာကြီး6ရွာ6ဒကာအဘိဓမ္မာတရားတော်များကြည်ဟောကြဆုံးမဩဝါဒပေးရတဲ့အချို့အာနိသင်ကြောင့်အခုလာရောက်တဲ့ဒကာဒကမတွေမနုဿတဒုံလဘရာခဲသောတရားလူရဲလို့ဖြစ်တဲ့ချိန်ကမြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့ချိန်ကဓမ္မယရနာတွေပွင့်လင်းတဲ့ချိန်ကသုံးသုံးပလဲပြီးတဲ့ချိန်ကသမထဝိပဿနာတရားကျင့်ညာအာထုံနိုင်ရပြီအတိတ်ကလာတုန်းကတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်အဝိဇ္ဇာမဲမှုနေတဲ့မင်းတွေကိုအခုပြစ္ဆုတ်ပံကာလမှာအဲသရဝရိယတတိသမာရိပညာဘူအဲဘူကြီးငါဘူအုပ်ချုပ်ပြီးတလောကလုံးဟာဖြင့်6ဒွာရ6တကားကဝိဇ္ဇာတရားသူကြီးဝိဇ္ဇာမဲအုပ်ချုပ်နိုင်ရပါစေတည်းသာ